Yeah, what's the old
ဒီပါဘုရား
ไอ้ยอมมาอีมาดีสนุเลยอริอะเรมาญาณปัญญาเมเรลุไม้เตียงปัญญาจิตตรอลองมาตะตะลุอตุรุนี้ไทยกล้วยยะเมญาญาตอเลยเวเนี่ยไอ้หลุไม้ยอปัญญาจิตติเนี่ยยัสวาพะยาฮ้อเดธรรมะโหติตะนาติบาอุปยาติมีเนาะถ้าเป็นโดเตียนน่ะเป็นตะลองนี้เป็นปัดเนาะแล้วแต่ตะบงจบจ้ะ โอตัมมะปิเสวิญญูปันติตังปริยุมาตะติไคปันตะมะวิสานาติเสวาตุปะระตังยะถาเอกเวปริตะลีบาจะตะจะตะมิโนเสวาชาติโตปะระตะหิอะยะตังโกวิสานาติยะตะปะโยตัตถะปะมาทายุโตอะ วิญญูอภิอเลมัญญะเมญญาရှိတဲ့ပုဂ္ဂိုလ်သည်ပန္တိတံမေညာရှိသူတော်ကောင်းကိုဝိဒ္ဓမပိတခဏာမိညာသင်္ကတ်အတူနေတဲ့ဝိယမေညာညာတော်လည်းပင်ခိဗံမြေမြံမြံမြံဓမ္မံစေတော်မြတ်ဘုရားဟောကြားမြတ်ဖို့တရားပြည်သနာတော်ကို วิสานาติกองกองนี้ทั่วท้วยอยู่ที่ไหนบ่มีอ๋อดีกาธรรมะเจ้าเนี่ยสอนพระบาไม่นานนี้ใช่เจ้าจะมีรู้เนี่ยชาหาเฮ้ยอยากตาโหแค่ชิ้นแม่เมียนๆสั่นๆตีไล่ตะโลเป็นโดยเป็นชาไม่เมาครับไอ้ชาเล้งบ่มาโดเตียนน่ะเวนน่ะ เอลี่ดะซัดหลอกนี้เป็นติจิโทยโทเลยตีลามะดิติดตายครับนายงานนี้ติดตายครับตายเสร็จดิติดตายครับเอเตยะตาเป็นดาลาโกปริตะชาวมาดะซัดนี้เต็นไล่ตาเนี่ยแค่ชิ้นติดาล่ะสิ้นซ้ําไปมาติดตายครับอ๋อบะเนี่ยมุล่ะติดตายครับเอเอริกุปมาติดตายเต็นตาจะตะมีโลชาเฮ้ยยะตาวา เนี่ยชาวบ่เต็นไล่ตาเนี่ยแค่ชิ้นละเกินพี่ต้อนตะโลเนี่ยอริอะเรมาญาณปัญญาเนี่ยปี่สงเนี่ยปกโกนี่จ้ะเนาะเนี่ยตูรอกองปกโกนี่คณะนี่ปริไลบะลองไหนคณะนี่ปริไลคณะนี่อฉิตูโลนี้เวด้วยเวสิกัดขึ้นยาไล่ไปยาไล่ยาต่อเนเนี่ยไอ้ปัญญาชื่อเนี่ยอโยกองน่ะอโยกองมีค่ะ ไอ้ปัญญาชีปกโกยอัตถังนั้นนี่พี่เนาะยัสวาพะยาฮ้อจาเนี่ยตูรองค์พะยาโหนาจาขึ้นปัดอยู่ขึ้นเก่งจังขึ้นจาบ้านี่ได้มั้ยล่ะได้ครับครับดาเสยปริไลหลุเนี่ยเอาเปาะตามีเหยามะหลุหลุอ่ะตะမျိုးเอาตะမျိုးกะจาหลุหลุอ่ะตะမျိုးพอบ่พี่ล่ะครับครับพระพุทธญาณทําไมบ่รู้พี่ล่ะ มาลูลูแลไม่ยอมแพ้บาเตียเออหลูหลูแลไม่ยอมแพ้บาเด้หอบพี่เนาะพวกเราเปลี่ยนพี่တော့ตะยุบเป้นี่ไปไล่ยอมบ่ายอ่ะอเมนันที่โอ้เรก็เฮ้ยမျိုးสงป่วยนี่เลยแม้เฮ้ยยะตาโหตีล่ะตีบ่ครับเฮ้ยเฮ้ยยะตายอมบ่ายมันตีสิโลเว้ยหลูบ่ายอ่ะปัญญาชี้เนี่ยอตุตุนี้นี้กัดๆตะตะลงนี่ควยยาต่อเลยเว้ยไอ้หลูบ่ายปัญญาชี้ตีเด้ ยัสสาเปญขอจาได้เตียโกติล่ะติบ่ครับดาเสยไปได้ปัญญาชื้อเนี่ยมีมีเลตะตะลงเนี่ยไปมั้ยโนเนี่ยไอ้ปုံโกปัญญาชื้อติได้เตียโกยัสสาเปญขอได้เตียโกไม่ติได้ด้วยจังเป็นโลดูขึ้นตัวยอมมาดูครับยอมมาดูดูเสียจะรอชาวบ่เต็นไล่ตาเนี่ยไปอะยะตาไม่สู้ติตะโลเองเนี่ย อดิอเลมาญาณปัญญาพี่สงเนี่ยเล็งมาเนี่ยอโยกังตาอโยกังตะมีนี่จ้ะเนาะปัญญาชื่อตรองเนี่ยคณะนี้ปองเนี่ยป่วยดีใจง่วยยับเป็นญาญาต่อเนี่ยไอ้ปัญญาชื่อมาชื่อนี่เนี่ยยัสสาเปญขอจาได้เตียงขณะนี้อตวยมาเป็นติตัวนี่ยับตัวนี่ไอ้หลุติตัวยับตัวนี่หลุก็เป็นหลุๆๆครับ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  ကတော့ကြောင့်ရှိသွားပြီတော်ပြီတော့တော့မပြောတော့ဘူးဒါတော့သင်သိပြီဒီဘက်ကပြောပုဂ္ဂိုလ်ကိုပြန်ပြီးငါကရှာလိုလူလားရောင်မလိုလူလားလို့ပြောပမာန်ပြောတဲ့လူကြီးမြန်မြန်ချမ်းသာကြပါစေ
ဒီမှာဘုန်းကြီးကြောင်းရှိတယ်ဒီဆရာတော်ကြီးကပညာတတ်တဲ့ဆရာတော်ဘုရားမတော်ပြောပြောအဲ့ဒီဘုန်းကြီးကြောင်းနာမှာနေတဲ့အိမ်ကဒကာဒကာမက
ဒီဘုန်းကြီးဟောတာတန်ဖိုးမတာဘုဇိတ္တမကိုးပဲဟုတ်ဆိုရင်ဒီဘုန်းကြီးဟောတဲ့တရားသိပါမလားသိပါဗျာမသိရင်ကြည့်ပါမလားသိပါဗျာတကယ်တရားပြောပါမလားပြောပါဗျာအာဒီဘုန်းကြီးနဲ့နေလာတော့တဏ္ဍာရီကြီးပဲနာမည်မဲ့တို့ဒီဘုန်းကြီးကြွလာတဲ့အချိန်အာလီလီသာသာနဲ့စီကဲ့နေအာလီလီသာသာနဲ့ဘတ်ခိုင်းယူနေဒီလီသာသာနဲ့နာကြနေနာကြနေတိုင်းကျက်သုံးနေဆိုရင်ပြိဿာကြီးခဏလေးတွေ့ရပြီမယ်တရ
ကျေးဇူးတင်ပါတယ်ဗျာ။ဒါဆိုရင်ရှာလို့လူဖြစ်ဖို့ရန်အတွက်အခြေခံပြည့်စုံရမယ်တရားတွေကဘာတွေဖြစ်သွားလဲ။ဟုတ်ကြောက်မပြနဲ့မင်းကြီးလားမင်းဖြေခိုင်းတာလေ။တော့ဘယ်လိုလဲကိုယ့်အကူမပြောတတ်လို့ဟာဒါတိုင်းနိုင်ငံမှာခင်ဗျားတို့နားမပဲအတူနေနေတဲ့မြန်မာပြည်မရှိဘူးလား။ရှိပါရဲ့ဗျာ။တလန်းနဲ့တရက်ကွက်နဲ့တစ်ဆောင်းနေနေတာတွေမရှိဘူးလား။ရှိပါရဲ့ဗျာ။
ကျွန်တော်တို့ဘုရားရှင်ကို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 ဘ
ဖျားကိုယုံကြည်တဲ့တဏ္ဍာဖျားကိုယုံကြည်တဲ့တဏ္ဍာမှမရှိရင်ဒီနေရာလုံးပရိသတ်တဏ္ဍာပါသာမန်ပါဗျာဒါဆိုလုံးပရိသတ်ကိုဘယ်သူကတွတ်တာသာမန်ပါဗျာကိုနှလုံးသားတွေကတဏ္ဍာကထိုင်တာဟုတ်လားမဟုတ်လားသာမန်ပါဗျာကိုနှလုံးသားတွေကတဏ္ဍာကနေဒါထိုင်တာကိုယ်တဏ္ဍာနှလုံးသားတွေကတဏ္ဍာကနေလာထိုင်တာတဏ္ဍာအားလုံးလာနေလာတော့တဏ္ဍာအားလုံးနားနေနာတော့သိတာမသိတာ ပါရဲ့ဗျာသိတော့ရှင်းလားမရှင်းလားရှင်းပါရဲ့ဗျာရှင်းတော့ရှင်းတယ်ဆင်ကြီးလားမကြည့်ပါရဲ့ဗျာအဲ့ဒါပြီးဒါဆိုလုပ်ရတဲ့ရှားလုံးလုံးဖြစ်ဖို့ဆိုရင်နံပါတ်1နှလုံးသားထဲမှာအင်းလားမခိုင်ထားဖို့လို့သာသာခိုင်ထားဖို့လို့ပါရဲ့ဗျာသာသာခိုင်ထားဖို့မလို့ဘူးလားလို့ပါရဲ့ဗျာသာသာတဲ့တိတိပေါ်လားရှင်းပါရဲ့ဗျာပြောပါဦးယုံကြည်လာမယ်ရှင်းပါရဲ့ဗျာတရားကိုယုံကြည်လာတန်ခ
Now that how you need healing. Okay. Nice to meet you though. ဟုတ်တော့ကံနဲ့အမှုတော်ကံအမှုတော်ကံထိုကံဤထိုကံဤယုံကြည်တာတရားယုံကြည်တာတရားပါဗျာကံနဲ့ကံရဲ့အကျိုးကိုလည်းအားလုံးအားလုံးယုံကြည်ပါဗျာဟုတ်ပြီလားအဲကြောင့်ဘုရားတရားတဏ္ဍာရန်တော်များသုံးပါးနဲ့ကံခံရဲ့အကျိုးကိုယုံကြည်တဲ့တရားတရားတာနှလုံးသားထဲမှာခိုင်ထားရင်ခင်ဗျားတို့ထိုက်တိုင်ကံပေါ်မှု မလေးရှားရောက်ရောက်ဂျပန်ရောက်ရောက်အမေရိကန်ရောက်ရောက်ဒေဘုံကြီးသာသာတရားသာနေရာသာရင်းတဲ့သာသာရှိတာမရှိတာရှိပါရဲ့တရားသာရင်းတဲ့သာသာဒီတော့သိကခုဝယ်တဲ့တရားနာတဲ့အဲ့ဒီခေါ်တဲ့တရားကိုသိတယ်သိတဲ့တော့လောကမှာချမ်းသာအောင်နေတဲ့အခြင်းအရာတွေဟောကျင့်တတ်ပြီဆိုတော့လေချမ်းသာတာကသူများမှာကိုယ်ပါပါဗျာဒါဆိုရင်ပြည်သူတို့ကောင်းနဲ့ချင့်ကပ်ပြီးတော့ရှာလို့လို့ဖြစ်ဖို့ဆိုရင် ဒုက္ခတိုင်းနှလုံးသားထဲမှာအခုရှိနေတဲ့သလားတရားကတခါတလေရှိရမှာလားအများကြီးရှိရမှာလားအများကြီးရှိရပါဗျာဒါဆိုရင်ဒုက္ခတွေကသဒ္ဒါအကောင်းတော့ဧလာတယ်ဆန္ဒဝေယပါဗျာတရားဝဲလာတယ်ဟိုသဒ္ဒါအမကောင်းနေလို့ရပြေသွားအိမဘုံဖို့ရင်ဖို့မဖို့ရင်ဂိန်းသလားဂကသာယ แกเลยมวยสวดทวนเนี่ยตอบอยู่เนี่ยเว้ยเนี่ยเตียมวยเลยมึงงงไก่หนูอ๋อบาบาติเนี่ยงงไก่เลยไอ้หลุเลยมาเว้ยจะชื่อเจ้าเลยโกมาซ้อยเราเนี่ยก็ว่าดีอย่างนี้ไอ้เราไม่ต้องหลุหรอกไอ้กูจะเอาไม่หมดตอนนี้นะแต่ขออีกโจ้เนี่ยบ่งี้ไปยกเนี่ยอีจ้ะเออเดี๋ยวจะโดนเตียนน่ะเป็นน่ะ သာသနာတရားခိုင်ဖို့မလိုဘူးလားသိပါရဲ့ဗျာသာသနာတရားခိုင်ရင်ဘယ်နေရာနေနေဘယ်ဘုန်းကြီးကြွကြွနာလို့မရဘူးလားသိပါရဲ့ဗျာသာသနာတရားပခိုင်ရင်ညီမနိုင်ငံနဲ့နေနေဘုရားဒီပဲနေနေမယ်နာပါမလားနာပါဗျာအေးဒါကြောင့်နာလိုက်တော့အခုမသိဘူးလားသိပါရဲ့ဗျာသိလိုက်တော့ရှင်းမသွားဘူးလားသိပါရဲ့ဗျာသိသွားတော့သာသနာရည်ကင်းမသွားဘူးလားသိပါရဲ့ဗျာအေးအဲ့ဒါပဲ ဘာသာတရားတစ်ခုမှာပြိဿာရင်တန်တရားကင်းသွားပြီဆိုမှအဲ့ဒီတရားကိုလက်တွေ့ကြံအားထုတ်လိုက်တဲ့အခါရသော်ဘုရားဟောတဲ့ဝိပဿနာဉာဏ်ဗျဉ္ဉံပုံဉာဏ်အဖြစ်ရနိုင်တယ်အဲကြောင့်ဒုပရိသနံပါတ်1ရှာလိုလူအစစ်ဖြစ်အောင်လုပ်ပါအာလူရှာလိုလူအစစ်ဖြစ်အောင်
ဒီလာမြေကြီးတော့မကျွေးဘူးဆိုရင်ပြိဿိသိတဲ့ကျင့်တာမလားကျင့်ပါဗျာအဲ့ဒါအဲ့ဒါဒီကျွေးဘူးဆိုရင်ပြိဿိသိတဲ့ကျင့်တာမလားကျင့်ပါဗျာအဲ့ဒီအဲ့လိုမလုံးနဲ့လေဟာတလုံးတော့တော့ပြုံးနေတယ်ကြီးတော်ကြီးခိုင်မှာလားအဲ့ဒီတိုင်းပဲရုပ်ကလည်းခင်ဗျားတို့ရှားပေါ်တည်ယုံနေမဟုတ်ပါဘူးရှားနာနေနေမလုံးနဲ့နားရဲ့အတိုင်းလေးလက်တွေ့ကျင့်သူတော်ကောင်းတရားတွေမရနိုင်ဘူးလားရနို
ောင်းချပေးတာဒီသံဃာတော်အရှင်မြတ်ကြီးဖြစ်တဲ့အတွက်ဒါနသီလသမာဓိပညာသမထဝိပဿနာနဲ့စတဲ့တရားဓမ္မတွေကိုဆရာတော်တွေကဟောပြီးတာများတဲ့အတွက်နာကြားသူတို့ပရိသတ်ကနာကြားမှသာလေအမှန်သိမယ်အမှန်သိမှလက်တွေ့ကျင့်ကြံမယ်လက်တွေ့ကျင့်ကြံမှတရားရဲ့ချမ်းသာကိုရမှာဖြစ်တဲ့အတွက်ကြောင့်အရင်ဆုံးအဒါတရားခိုက်ခိုင်နေနဲ့ဒီကကုန်းွယ်ကိုမလုံဘူးလားမလုံပါဘူးဗျာဒီကကုန်းွယ်ပြီနဲ့ဒီကကိုမလုံဘူးလားမလုံပါဘူးဗျာဒီကမင်းနဲ့လက်တွေ့ကျင့်သုံးဖို့မလုံဘူးလားမလုံပါဘူးဗျာလက်တွေ့ကျင့်သုံးလိုက်တာနဲ့တရားရဲ့အရာတော်သိလိုက်ပြီးသုံးလိုက်တာနဲ့သောသောပြောသလိုရှားနာဟုတ်ပြီရဲ့လားဟုတ်တော့ပါဘူးဗျာအမလေးရှားနာမဟုတ်ဘူးတို့ကအတုံးလိုက်ကိုခိုက်တဲ့နာလားဟုတ်ပြီနော်ဒါစင်တို့တရားနာမင်းတော့ပဲပြောမယ်။နောက်ကနည်းနည်းဒီကကထိန်ဆိုတဲ့သကလုံးပါဟောစီရပြအများကြီးဖြစ်နေ။ဒါစင်အခုပြန်ပြောဘယ်လူလဲမှပါသွားပြီလေ။ဒါလုံးလူလဲမှပါသွားပါဗျာ။ဒါလုံးလူလဲပါဖို့အတွက်အမြဲတမ်းသလုံးသားထဲမှာခိုင်ထားရမှာကဘာလဲ။သဒ္ဓတရားပါဗျာ။သဒ္ဓတရားအခုသဒ္ဓတရားနဲ့လာလိုက်တာ။ကျန်တာတွေမပတ်မိရင်ကြာလို့လူလားရောင်းမလို့လူလားတော့သိမတော်ဘူးသိပါရဲ့အဲ့တော့ကွာဘယ်လိုလူမဖြစ်အောင်အေးလမ်းနေရမလဲရောင်းမလို့လူရဘယ်လိုလူဖြစ်အောင်အေးလမ်းကျင့်သုံးရမလဲကြာလို့လူဖြစ်အောင်ကျင့်သုံးရမှာအဲ့ဒါလေတို့တရားနာပေးတဲ့အခုသိမတော်ဘူးလားသိပါရဲ့ခင်ဗျားတို့သိပေမဲ့လို့အိမ်မှာမနာပဲနဲ့ကြံခဲ့တဲ့ခွာနာတွေသိပါမလားသိပါပါဗျာဟုတ်ပတိဦးတော်သိပါမလားသိပါပါဗျာတော်သားဤမှာစကားရှိတယ်လေပိပိပါပါမပြောဘူးလားမှန်ပါပါလေဗျာသိရင်မှန်ပါပါလေဗျာသိရင်မှန်ပါပါလေဗျာယောရီယာမှာရဲတယောက်နဲ့သိရင်မတော်ဘူးလားမှန်ပါပါလေဗျာယောရီယာမှာရုံးသွားလို့အသိချင်းမတော်ဘူးလားမှန်ပါပါလေဗျာယောရီယာမှာမြန်မာလေးအချင်းချင်းကိုယ့်နဲ့ကြွနေလို့သိရင်မတော်ဘူးလားမှန်ပါပါလေဗျာသိတာသိရင်ပါပြည့်မှန်ပါပါလေဗျာဩဒုရိဒကသိတော့မှန်ပါပါလေဗျာအဲရယောရီယာအဲ့တော့ပတိပတိတော့မပြောဘူးဟောပြောကြတာမဟုတ်နော်ပြီးရင်ပတိတော့ပါပါဘုရားတိတိပါပါဘုရားပတိပါပါဘုရားဒါဆိုဒီမှာပါဠိကျမ်းကပါဠိကျမ်းကပါပါဘုရားအင်းအောင်ပြောလိုက်တော့ဒေရှာလူလူယောမလူလူသိလားဒေဟောရင်တော့ပြောတယ်ငုံငုံငါရလဲအေးငါတို့ကတိကျပြီငါတို့ကတိတော့သာသာပြီတို့ကတိပြီသာသာနေတို့ကဘာမှမသိဘူးအိမ်မလေးကတော့မသိတော့နေရပြောရမလားပဒါတော်ကကြီးရင်ကြီးတဲ့လောက်ဘာမှတာမလဲပဒါကြီးတော့ဘာလို့ခေါ်လဲသိတော့ဒါဆိုအိမ်မပါရင်ကျန်ရင်ပဒါကြီးနေရောပဒါလေးဖြစ်ရတော့ရင်ပြတော့အဲ့တော့တော့မလာတော့ကိုယ်လည်းပဲမသိရင်ဘယ်ထဲမှာပါမလဲမသာရပါဘူးဗျာဘယ်ထဲမှာပါမလဲမသာရပါဘူးဗျာပဒါရီလားပဒါလေးလားပဒါသဘောတကဟုတ်ပြီနော်အေးအဲ့ဒါပဲဒီတော့ဒီတရားနှစ်ပုဒ်ကိုပုံပုံပြင်ပြန်သွားမယ်ပဒံနှစ်ခုဇက်ရနှစ်ခုပေါင်းတာပထမကာလကမြတ်စွာဘုရားတပါးကိုအကြောင်းပြုပြီးဟောတာရသဗျာဇီတော်ရွှေကြောင်းမှာသတင်းသုံးတော်မူနေတဲ့အချိန်ဘုဒ္ဓအီဆိုတဲ့ယဟန်ကြီးတပါးသူအသက်ကြီးမှဝင်ဗာတရားမှမသိဘူးပြေးလိုက်ရသဗျာလေးဇီတော်ကြောင်းမှာသတင်းသုံးနေတော့ဟိ
ရဲ့တော်ဝင်အောင်ကအရှင်သာရိပုတ္တရာတို့အရှင်မဟာမောဂလာတို့အရှင်အာနန္ဒာတို့လည်းဒီစိတ်တော်ရှိကြောင်းမှာတည်နှုံးပြီသူလည်းအဲ့ဒီကြောင်းမှာအတူတူပဲနေတာတည်နှုံးတယ်အဲ့တော့ဘာဖြစ်တော့ဆိုတော့ရဲ့တော်ဝင်တည်နှုံးတဲ့စိတ်တော်ရှိကြောင်းထဲမှာတရားဟောတဲ့ခမ္မကြီးဗိမ္မာကြီးရှိအဲ့တရားဟောတဲ့ခမ္မကြီးဗိမ္မာကြီးကတရားဟောတဲ့ပတိယဟောရင်ဘုလိုပဲသံဃာရိယတရားနေနာတရားနာပြီးပြီဆိုရင်ပတိယကြီးကပြင်ပေါ်မှာဒီလိုရက်တောင်ကိုထားပြီးတော့ဟိုကျောင်းလေးကိုပြန်နာပေါ့သံဃာရိလက်ပြန်တော့ခမ္မကြီးကဘယ်သူမှမရှိဘူးဒါဒီလိုကျောင်းကတရားကြွလာတဲ့သံဃာရိကရက်တော်ဘုရားတရင်လုံးနဲ့ခန္ဓာကိုယ်ဒီတိုင်းမှာရှိကကျိုးပြီးတော့ရောက်တဲ့သံဃာရိရှိနေရင်စောင့်ရမှာဟုတ်တော်ရတော့ဘေမာတော့အဲ့ဒီခမ်းမကြီးဗိမ္မာကြီးပေါ်မှာထိုင်ပြီးတော့စောင့်လာတာကိုယ်ကလှည့်ရအောင်စောင့်လာတော့ကြွလာတဲ့သံဃာကြီးကစာတတ်ပေတတ်ပြီစာတတ်ပေတတ်ရုံနဲ့ခန္ဓာမှာလက်တွေ့အားထုတ်တာတော့တရားတွေတွေ့နေတဲ့သံဃာအဲ့သူတို့ကလည်းအင်းတို့တွေစောင့်ရအလိုလိုဟောဒီဗိမ္မာကြီးကတရားဟောတဲ့ဆရာတော်ကြီးတရားပြတဲ့ဗိမ္မာကြီးတို့ဒီဗိမ္မာကြီးပေါ်တက်သွားရင်တရားဟောတရားပြတဲ့မတီးရှင်တော်တို့ဘေးပြန်ချင်ဘေးလို့ရတာမို့ခေခေခေဘိမ္မာကိုကြွရမယ်အဲ့ဒီသံဃာကြီးကဘိမ္မာကိုကြွအဲ့ဒီအချိန်မှာဘုဒ္ဓကပြောတယ်ဥဒ္ဒါယီဆိုတဲ့မတီးရဘာလုပ်နေလဲဗတ်နေသိလိုက်ရင်တရားဟောတဲ့မတီးကိုရက်တော်ယုံကန်းဗလင်မမရက်ခတ်ရက်ခတ်နေတော့လေပုံမတော်ရဝမ်းသာတော့တရားဟောတဲ့မတီးတွေ့ပြီအာရုံမရှိတဲ့ခန္ဓာအာယတနာဓာတ်သစ္စာကြောင့်ဒီလိုမေးလို့ရပြီဆိုပြီးတော့ပုရောဟိယပလင်ဂျိမန်တိုင်းကြာကြာနန္ဒသတော်ပြီးတော့အရှင်မယားရင်တပြီးတော့ခန္ဓာ၅ပါးအကြောင်းကိုရူပကန္နာဝေဒနာကန္နာသင်္ခါရကန္နာမှာသင်္ခါရခန္ဓာအကြောင်းလေးကိုဘုရားကတပြီးတော့အဲ့ဒါလေးမရှင်းလို့တပြီးတော့နည်းနည်းတော့ဟောပြပါဘုရားတရားဟောတဲ့ပလင်မော်လည်းထိုင်နေတဲ့ရက်တော်ကြီးတိုင်းရက်ခတ်နေတော့ဟောပုရောဟိယမေးတာပေါ့မေတော်သတိကိုယ်တော်ဟောကြည့်ဒီဟောအာရဏမီဟောပါစေနောက်တစ်ပါးလည်းဟောခန္ဓာအကြောင်းမေးတာမကြိုက်လို့တည်းလေအရှင်မယားတပည့်တော်ဒီဓာတ်ရည်ဒီဓာတ်ကြီးလေးပါးမှာဘုရားဟောသွားသူပြပြီးဘုရတို့ဘာရဏမျိုးအောင်လားဟာနှစ်ခါဆိုတော့ဟောကိုယ်တော်ရပြီတပည့်တော်တို့အဲ့ခန္ဓာအာရဏဓာတ်သစ္စာဒီရှင်းပြပါဘုရားအမမသိပါဘူးကိုယ်တော်တပည့်တော်လည်းမပြောတတ်ပါဘူးအဲ့ဒီမှာဗလင်မောဆင်းသွားလာတဲ့အာလနုရိယအဟောနေဟမ်ဒီဆုံးတော့ကွာဒီတော်ရှင်ကျောင်းထဲမှာဖယားရှင်လည်းရှိတယ်ဖယားနာမှာနေတယ်အရှင်သာရိပုတ္တရာလည်းရှိတယ်အရှင်အာနန္ဒာလည်းရှိတယ်အရှင်မောဂလလည်းရှိတယ်ဒါကဖယားတဲ့ယဟန္တာဗတိမြတ်ကြီးတွေတကြောင်နဲ့အတူတူနေပြီးတော့ဟောကွာဒီကိုယ်တော်ကြီးအသက်လေးကြီးလာပြီးခန္ဓာလည်းမသိအာယတနလည်းမသိဓာတ်လည်းမသိသစ္စာလည်းမသိဘောပြိဿယအာမလို့အာမယနဲ့မဖြစ်နိုင်ဘူးမီလာမလီလာမီလာပါဗျာဘယ်လိုလဲမီလာဖယားစိတ်ကိုတရားနဲ့အတူတူနေရတာနော်ဘလောက်အောင်လို့တော့အဲ့ဒီကိုယ်တော်လေးဘာနဲ့လဲဘာကြည့်အောင်းသွားနေတာရှင်းသမောဒါကြောင့်ပညာဓာတ်ကိလေသာကုန်ကားနေတဲ့ညာတာကြီးတွေဘုရားရှင်တို့နဲ့အတူတူနေရတော့လည်းပဲဒီကိုယ်တော်ကြီးဘာတရားမှမသိပါလားအဲ့ဒီအချိန်ညမှာမြတ်စွာဘုရားကိုဖုံးပွင့်နေရရောဒီတန်ဃာတွေအားလုံးရသော်ဘုရားရဲ့ခန္ဓာကိုယ်ကြီးကြောင်းတော်လေးဝင်ခန္ဓာကိုယ်ကြီးကြောင်းတော်လေးဝင်လဲသွားရောသိတဲ့မှာအားမလို့အားမရဖြစ်နေကြတာဘို့ဖြစ်နေကြတော့သင်တော်ပြဘုရားတပည့်တော်တို့သောသောတော်ကတရားဟောတဲ့တပတ်ဗိမ္မာန်တော်ကြီးပေါ်မှာပတိကြီးတပတ်တွေ့ကြတယ်ဘုရားတပည့်တော်တို့ကခန္ဓာအရဏဓာတ်သစ္စာကြောင်းနေပြီးတာဘာလို့ခုမှမပြောနိုင်ဘူးဘုရားတပည့်တော်တို့အံ့ဩလိုက်တာဒါတော့ဘုရားရှင်ရဲ့အနည်းဆုံးကြောင်းမှာအတူနေအရှင်သာရိပုတ္တရာရှင်မောဂလန်တို့နဲ့အတူနေခွင့်ရတာတော့ဒီကိုယ်တော်ကြီးဘာတရားမှမသိဘူးဘုရားဆိုပြီးတော့ရှောက်တဲ့အချိန်မှာရသော်ဘုရားကသောသောဘုံဘုံရွတ်တဲ့ကာလဟောတာကျန်တာတို့နဲ့ဟင်းမွေရဲ့ရောင်မကြီးဒီနေတဲ့နေရာဟင်းရဲ့အရတာကိုဝင်ဝင်ဝင်ရတော့လည်းဘယ်လိုမှမသိနိုင်ပြီးတကယ်တော့ဟေးမွေရဲ့ရောင်မကြီးဟာကွာတဲ့နေတိုင်းနေတိုင်းဝဇာရင်ကျလာရင်နိုင်သတိဖြင့်ဟင်းမျိုးစုံကိုပွေပွေပွေနေညာတော်နေပေတဲ့ရောင်မကြီးဟာဟင်းရဲ့ရတာမသိသလိုပဲငါဘုရားရှင်တဲ့ကွာစေတရီဘုရားရှင်မောကနသူတော်ကောင်းကြီးတွေနဲ့
adu ni we ya bin ya nya do ne ati ale ma nyan pin nya me de lu mai ha nga ro ti de taya ko be do ma ma ti nai bu te ni chin we chin ha padana mo ku chin da lo pin nya chi o tan mo tha da ne sai ခင်္ကတတဲ့စိတ်မိခန္ဓာနဲ့စိတ်မှမရှိမသိနိုင်တဲ့အတွက်မကျင့်သုံးမကျင့်သုံးတဲ့အတွက်အဲ့ဒီဘုံကိုတသက်လုံးတရားမရနိုင်ဘူးလို့ရသော်ဘုရားကဟောပြီးတော့အဲကြောင့်ခြေသားတို့လည်းပဲဉာဏ်ရှိသူတော်ကောင်းတွေနဲ့တွေ့ဝေရတဲ့အချိန်မှာဂျုံသေးသောစိတ္တပါခြင်းတပါမိခန္ဓာပါတွေ့ခံယူခြင်းသုံးပါလို့ရသော်ဘုရားအဲ့ဒီမှာဟောလိုက်တာသောသောရေကတရားကအဆင့်ပြင့်ထားတဲ့မထေရ်ရည်ဆိုတော့လေခက်ချင်းမဲ့နာရင်နဲ့ပတ်ပတ်ရင်နဲ့နာလိုက်တာအဲ့ဒီမထေရ်ရည်အကုန်လုံးရသော်ဘုရားရဲ့ရှေ့မှာပဲယန္တာမထေရ်ကြီးတွေဖြစ်သွားလေပြိဿယဘယ်လိုလူသားတွေဖြစ်လို့လဲသာလူသားတွေပါဘုရားဟိုကရောင်းပါးကြီးကအတူနေပြီပဲလို့ပြိဿယအရသာပြီးလားပြီးပါဘူးဗျာအဲကြောင့်ဘယ်လိုလူဖြစ်ဖို့အရေးကြီးသာလူဖြစ်ဖို့ရည်ရွယ်ပါဗျာဟုတ်ပြီနောက်တစ်ပုဒ်ကျတော့ရသော်ဘုရားဇက်အိမ်တစ်ခုနဲ့ဟောတာအဲ့ဒီဇက်အိမ်ကိုဘာကြောင့်ယူနေဒီတရားယူရတာလဲဆိုရင်လောဘိတ္တပြီးရင်သိသွားလိမ့်မယ်ရသော်ဘုရားဒီလိုရွှေကြောင်းသတင်းသုံးနေတဲ့အချိန်တတိယောကမှာရသော်ဘုရားရဲ့အထံမှာပရိသတ်ဤအကို30ဘာလဲ30ဒီလိုအပန်း30နဲ့ဗတ္တဝကိကြီးနောင်လို့ခေါ်တဲ့ဘာဝရကတိုင်းကဉာဏ်အပန်း30ကြွလာလေကြွလာတဲ့ဉာဏ်အပန်း30ဒီသိတဲ့ခဏညဏ်တဘာမှမဟုတ်အကုန်လုံးကအနာဂမ်ပြီးမဉဏ်ပူဉဏ်ရတာတဲ့အနာဂမ်မထေရ်တည်းဒီပဲအမလီမြတ်နေနာဂမ်မထေရ်ပြပါဘုရားအနာဂမ်မထေရ်ကြီးပရိမြတ်ကြီးတွေကဘယ်ကကြွလာတာလဲဆိုဒုလျာဏပိသယသောဘုရားသတင်းဆုံးတာကပါဝုတိစေတုံရှင်ကြောင်းယသောဘုရားသတင်းဆုံးတဲ့တောင်းတိကိုမရောက်ရင်ဟောက်ယူဇနာတော့ဝိရဲ့မြို့မှာသာကိတဆိုတဲ့မြို့ရှိတယ်။ဘာမြို့သာကိတဆိုတဲ့မြို့ပါ။အဲ့ဒီမလီမြတ်ကြီးကဝါမကခင်တော်ကယသောဘုရားရှိတဲ့ဇေတုံကိုငါတို့အရောက်သွားပြီးတော့ဘုရားဖူးမင်းဆိုထွက်လာတာနိုင်နိုင်နဲ့ခကြီးကပန်းပန်းလာတော့မလျှောက်နိုင်မရောက်နိုင်တဲ့အခါအဲ့ဒါကိတာမြို့ရောက်တဲ့အချိန်မှာပဲဝါဆိုဝါကတ်ရပဲလေဖြစ်သွားတဲ့ကိုတော်လေးစဉ်းစားနေတို့ရှေ့ဆက်သွားရင်လည်းသာဝတိမရောက်နိုင်ဘူးဒီမှာပဲဒီမှာရတော့ပြီတို့ကြလမ်းခုနှစ်မှာပဲဝါဆိုနေရလိမ့်မယ်ဆိုပြီးတော့အဲ့ဒါကိတာမှာဝါကတ်သာကိတာမှာဝါကတ်ပြီးတော့ဝါကျွတ်တဲ့အချိန်တရေကျော်လမ်းကြီးနေပေါ်ရနာပြုတ်ပြီးတဲ့ချိန်ဒီကိုပါ30တခါပြိဿယသူတို့ကတိစီဝရေအဋ္ဌဌံဆောင်တဲ့မထေရ်ဆိုတော့ဘုံဘုံတို့လိုဒီမှာအပေါ်ကသင်္ကန်းအောက်ကသင်္ကန်းဒီမှာပကုံးပေါ်မှာတစ်ထပ်ချုပ်ထားတယ်ပါဠိလိုဒုက္ကုသင်္ကန်းလို့ခေါ်တယ်ခင်ဗျားတို့လူတွေနားနေတော့ပြောရင်တစ်ထပ်သင်္ကန်းကြီးကလည်းပကုံးပေါ်မှာတင်ပြီးတော့ဒါရပါသင်္ကန်းကြီးဘုရားရှင်လည်းလည်းတထသင်္ကန်းကပိဿအကျဉ်းကြီးတွေချုပ်ရတော့လေအထူးကြီးတွေအထူးကြီးတွေဆိုတော့ကိုတော်ကြီးရှောင်းလာတာသာကိနာကနေသာဝတိကိုဘယ်လောက်ဝေးလဲဟောက်ယူဇနာဝေးတယ်တရေကျွတ်သားကြီးရောတရက်နေထွက်လာတော့ဆိုဘိုးကလည်းမကုန်တော့လေအထက်ကဘိုးကလည်းညွာဘိုးရောတော့ရည်ရည်စိုးအဲ့တထသင်္ကန်းကြီးထဲမှာဝင်တဲ့ရည်ကြီးကလေဒီအိမ်ကြီးလိုပဲရေကြီးကမထွက်တော့ဘူးအဲမှာရေကြီးကများများလာတော့ဒီအိမ်ကြီးကိုထမ်းပြီးတော့ရှောက်ရသလိုပဲသူတို့တွေရှောက်လာတာတော့ရေကြီးကိုထမ်းပြီးတော့ရှောက်လို့ရှောက်ပြီးတော့လာလိုက်တော့အောက်ကကြီးလိုက်တော့လဲဒေကသိမောရှောက်ဘိုးကရွာတော့ခါတဲ့ချော်လေးပြန်ထားအာဘိုးကရွာဒီအိမ်ကြီးထမ်းလို့တခါအဘွားလဲလေအောက်ကလဲချုံကပုတ်ဆုံးပေါ်ရရာချောက်ယူသနာဆိုရင်ပဲလို့တော်တော်လေးကိုစင်စင်ရဲ့ပင်ပင်ပန်းပန်းနဲ့ရှောက်လာအဲ့တော့ဒီလိုပြောရဆိုသင်္ကန်းလေးလက်ဘွက်ဒီပြီးအပေါ်မှာလည်းဆော့ဆော့ပြီးတစ်သက်သင်္ကန်းကြီးလည်းကြီးရပြေးလာအဲ့လိုအလုံးစင်ရင်ပင်ပန်းသွားတယ်ရှောက်ရင်ရှောက်ရင်နဲ့ပဲတောင်းတဲ့ဒေတုံရှင်ကြောင်းကိုရောက်လာပြီးဒီကိုရောက်လာအာမေန်
ကျောင်းကိုရောက်တဲ့အခါကျတော့ရသော်ဘုရားကဒါလာကိုယ်တိုင်တယ်လေသူတို့ဝင်လာတော့ဆက်တယ်ခန္ဓာကိုယ်ကျမ်းပါလေကြာရင်လားခန္ဓာကြာရင်လားတဘာတဲ့တဘာဝသဘာယာများအစင်ကြီးရဲ့လားသွားသွားရောက်နှကိမှာအစင်ကြီးရဲ့လားဘောတုတ်သက်စကားလေးပြီးတဲ့အခါကိုယ်တော်ရံကျောင်းတယ်သင်ဘုရားရဲ့ကျမ်းသာဒီအာလုံးအစင်ကြီးပါလေဒါပေမဲ့လို ဘောကလည်းမကုန်သေးတော့အထက်ကဘောကလည်းကြွားဘိုးရော်တော့ဟောက်ကလေကစင်းကြီးကလည်းချောတပည့်တော်တို့မှချောမလေးအောင်လည်းခြေတော့ကပုတ်ပြီးတော့ကြောက်ရရတဲ့အခါခြေစလုံးကျောင်းလေးလည်းတင်းပြီးတော့အလွန်စီးရပါတယ်ဗျာအဘောကဘောကရော်တော့တစ်သက်တင်ကြီးနဲ့ဝင်တဲ့ရေရည်လည်းမထွက်တော့ဘခုံးပေါ်မှာလည်းရေအေးကြီးကိုထမ်းသလိုမျိုးထမ်းပြီးတော့တပည့်တော်တို့ကြောက်လာရတာဒီခကြီးကအတော်လေးကိုအဲ အဲ့တော်လေးကိုစင်းရဲပင်မပါတယ်ဗျာခကြီးစင်းရဲအကြောင်းကိုရသော်ဗျာလို့ပြောတာဟာကြောင့်ဘာစင်းခကြီးစင်းရဲပါဗျာခကြီးကအလုံးစင်းရဲတဲ့အကြောင်းကိုပြောလိုက်တာအဲ့ဒါတော့ဒီပတိပြည့်နေပြီဘယ်အဆင့်နေလဲနာခံအဆင့်နေအနာခံအဆင့်နေကြောင့်နာခံအဆင့်ပါဗျာအနာခံအဆင့်နေပြိတ္တိုင်အဲ့ဒါခကြီးပင်မနဲ့အကြောင်းရှောက်လို့ပြတ်သော်ဗျာက အနာပတကဗေဒနာဆိုတာမြန်မာလူပြောရင်တဏ္ဍာတခွေလုံးဖြတ်သန်းရတယ်ဘဝတွေနဲ့ဆင်းရဲတွေကိုပြန်ပြီးတော့ခေါ်တဲ့တရားအဲ့ဒီမှာအရှင်မြတ်ကြီးခေါ်တယ်အဲ့တော့မြတ်စွာဘုရားကကျင်သားတော်မင်းတို့ရတဲ့ခန္ဓာငါးပါးယုံနာတရားရင်ရှိတယ်ဗျာကာလပန်လုံးမင်းတို့အဲ့တော့အဲ့ဒီခန္ဓာကပြတယ်ဆင်းရဲဆိုတာကတော့ကြုံရပါပါပဲ ပရိသတ်ရဲ့ခန္ဓာရှိတော့ခန္ဓာကပြတယ်ဆင်းရဲကြုံရမှာမကြုံရဘူးသာပါပါဘုရားထာရတော့တယ်ထာတယ်ဆင်းရဲမကြုံရဘူးသာပါပါဘုရားဝါအောင်သာလုံးပြန်တော့တယ်ဘိုက်ကားတဲ့ဆင်းရဲမကြုံရဘူးသာပါပါဘုရားထိုင်ရတော့တယ်ထိုင်နေဆင်းရဲမကြုံရဘူးသာပါပါဘုရားဒါဆိုရင်မလက်ရည်ပရိသတ်ရဲ့ခန္ဓာကိုရှိတယ်ဘယ်ရပဲဖြစ်ဖြစ် ตอนเย็นถ่ายเนี่ยตะคู่เล้วก็อาจารย์นี้เตียไปส่วนเองเสียบาเลยครับอบวยโดเตียนาปริตตอบวยเตียฮ้อดาตลอดจนตนายี 不尿了，不高了。不尿了，不高了。我尿了，不尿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 了。我
ဒါဆိုရင်ပိုကောင်းလာလားပိုညောင်းလားကြောက်ကြုံမှမကြောက်မှမပြောရင်မတော့မှနှလုံးထိုးပေါက်ပါလေ။ဒီတဲ့နှလုံးမပေါက်ပါလေ။ကြောက်။ပုံကောင်းတာလားပုံညောင်းလား။ပုံကောင်းပါလား။ဟမ်။ပုံကောင်းပါလေ။ဟောဒီမိုင်းလေးကြောက်။ပုံကောင်းတာလားပုံညောင်းလား။ပုံကောင်းပါလား။ပုံညောင်းတာပါလေ။အဲ့တော့ကအမှန်နဲ့ပြောတဲ့လူကြီးသတ်သားကြပါလေ။ဟုတ်လား။ဘုံဘွားလိုမေးကြည့်ပါဦး။ဘုံဘွားလိုမေးကြည့်ပါဦး။ရောင်းရုံလည်းမဟုတ်ဘူး။အောင်းအချင်းအိတ်တော်ပေါ်ကျင်နေတာ။အိမ်ညာပြတ်တယ်လားအိတ်ကျင်နေတာ။အဲ့တော့ပြောကျင်တာခန္ဓာချင်းလိန်လို့ရတယ်။မရပါဘူးဗျာ။မရဘူး။အဲ့တော့ပြိဿယမြတ်စွာဘုရားကိုဘုတော်လေးကစီးရဲတော့ဘုရားကဘာရှိလို့စီးရဲလဲ။ခန္ဓာချင်းလိန်လို့ရပါဗျာ။ကဲတော့လူတရားတော်ပြိဿယအခုဘာရှိလို့စီးရဲ။ခန္ဓာချင်းလိန်လို့ရပါဗျာ။ဟုတ်လားမဟုတ်လား။ခန္ဓာလေးတစ်ခုရလိုက်တာစားခြင်းရောက်တော့မစားဘူးလားစားပါတယ်ဗျာစားဖို့ကြံရတယ်ကဲစားရဝတ်ပြီးဖြစ်တယ်လို့ဝတ်တတ်တယ်မရပါဘူးဗျာဟောဘုံကောင်းစားတာလေးနဲ့ဝတ်ခြင်းတယ်လို့ဟုတ်ပါလားစားပါဗျာဟုတ်လားမဟုတ်လားစားပါတယ်ဗျာတခါတလေစားခြင်းမစားရရင်နေပြီဝတ်ခြင်းနဲ့စားခြင်းဘယ်ဟာပေါ်ကြလဲမရပါဘူးဗျာ
ဘုရားနဲ့သားတရားဘုရားပူဇော။အမှန်တမ်းပြောရင်အခုဒီနေ့ဘုရားနာဟောင်းနာအသည်အသည်ဝဲပြီးတော့အင်းရနေမထွက်ခင်ဖန်ကြည့်လားမကြည့်လား။ကြည့်ပါရဲ့ဗျာ။တခါလေးကြည့်လားသုံးခါကြည့်လား။ဘုရားကြည့်ပြီးတော့ပရိသတ်စိတ်ထဲမှာပရိသတ်ဘသူအတာဆုံးလို့ထင်တယ်။ဒီနေ့အဲ့ဒါပဲပေါင်းလုံးကတော့မတကတိအပေါင်းမျိုးအဲ့တယ်ရောဒီကသားကတော့ကြည့်ပြန်ကြည့်ပြန်ပနည်းဒီကြီးရတော့နော်ဘုရားကတော့တွေ့လာတာဆက်ရောက်ပဲအပြည့်ပဲဒီရောက်တော့မှပရိတရားလေးနည်းနည်းတွေ့ရောပရိတရားလေးကကြည့်ပြီးတော့တနည်းပဲကိုမပြေဘူးအဲ့တော့ပြောချင်တာသားစရာလည်းရှာရတယ်ဘုတ်စရာလည်းရှာရတယ်အင်းဒီစရာအိတ်လေးမပိုင်တော့မကြောက်ဘာတွက်ရှာအကုန်လုံးကဒီခန္ဓာရှိလိုက်တာပြိတိုင်အကုန်မကြံရအောင်ရှာပါရဲ့ကဲကိုယ်နိုင်ငံမှာကြာတော့အစ်မပြေတော့ဘယ်နှမ်းကြာမကြာပါဘူးဗျာနိုင်ငံသားကြာအကုန်လုံးကပြိတိုင်ဘာအတွက်ရှာရှာပါရဲ့အဲ့တော့ရှာတော့ तू ကဆင်းရဲနေလားချမ်းသာနေလားဆင်းရဲပါဗျာဒါဆိုရင်ခန္ဓာရတာကောင်းတယ်အားပါဗျာဘာလို့ဆုံးလိုက်တော့ကိုယ်ကျင်းတတ်မလားရှာပါဆုံးခိုင်းပါဦးပြိတိုင်ခန္ဓာပေါ်မှာတော့မတွေ့တာဘို့မလို့ဘူးလားဟုတ်ပါရဲ့ဗျာအဲ့ဒီမှာပြိတိုင်မြတ်စွာဘုရားကသောတော်ပြောတယ်အနမတကကြီးလားတန်ခရာနဲ့ဆက်တဲ့တရားဟောပါလေဘာနဲ့ဆက်တဲ့တရားတန်ခရာနဲ့ဆက်တဲ့တရားပါဘုရားလုံးကြီးဘရိခန္ဓာကြီးတန်ခရာတစ်လျှောက်လုံးတစ်ပြက်ကြရန်ဖြစ်ခဲ့တာဖြစ်ခဲ့ပါရဲ့ဗျာဘိင္ကန္တာဝတ္တိတော်ဝတ္ခန္ဓာလူဖြစ်တော်လူကန္တာနတ်ဖြစ်တော်နတ်ကန္တာပြောင်းသွားတာပဲရှိတယ်အကုန်လုံးပါတယ်ခန္ဓာပါဗျာခန္ဓာရှိပြီဆိုမှတော့ဘာဖြစ်မှာဆင်းရဲပါဗျာဒါဆိုရင်တန်တရာနေရီဆိုရင်ပဏ္ဏတို့ပြိနေမလျော်ဘူးပြောပါလေဗျာဘုံပြောတယ်ဘယ်လိုခါမှပြောတယ်ဘုံပြောတာလည်းသူတို့ပဲဘာပြောလို့ပြောမှန်းမသိဘူးတန်တရာနေရီမပြောဘူးလားပြောပါလေဗျာဟုတ်ရဲ့မကြောက်ဘူးလားဘဝသရာသီလယခေပြာပဏိမနာမပြောဘူးလားမပြောပါဘူးဗျာသန္တရာနေတဲ့သုံးတယ်သုံးပါဘူးဗျာဘာလို့သုံးတာလဲဒုက္ခပါဘူးဗျာအေးကြာတယ်ကိုယ်တောင်ပင်ခေါ်နေရတယ်သူတို့ကနောက်ကအချောင်းနဲ့နိုင်ဆိုနိုင်ဆိုနိုင်ဆိုအလုံးကြီးကြီးညာညာနိုင်ဆိုတဲ့သန္တရာဆိုရာသန္တရာဆိုရာအဖြေရှာဝိဒါခန္ဓာပင်သန္တရာဆိုတာအခေချပါရဲ့ခန္ဓာပဲတဲ့ပတ်တာသန္တရာနေတဲ့တော့ခန္ဓာတွေမဆုံးတာဘဝတွေမဆုံးတာကိုသန္တရာနေတယ်လို့ခေါ်တယ်ကြောက်သန္တရာနေတာဘာတွေမဆုံးတာခန္ဓာတွေဆိုတာခန္ဓာတွေမဆုံးတာဘဝကဒီခွေးဘဝဖြစ်ပိဏနာခွေးဘဝကဒီဘဝဘဝဖြစ်ဝက္ခဏဘဝဘဝကဒီကံတော့ရတဲ့လက္ခဏာခန္ဓာတွေမဆုံးတာခန္ဓာတွေလဲနေတာကိုဘာနေတယ်ခေါ်တယ်သာသနာ့ဘိသာအိုက်သန္တရာကြီးကကြာခဲ့လားမကြာခဲ့လားကြာခဲ့ပါပြီဗျာကျန်ဆုံးသန္တရာဆိုတာသန္တရာဆိုတာအခြေရှားအခြေရှားဝိဒါခန္ဓာပင်ဝိဒါခန္ဓာပင်တန်ရသောဘုရားကြီးအဟံဒီကိုဟောနေပြီနော်ရသောဘုရားယဟန်ဒီကိုဟောတဲ့တရားကိုလို့ဘိသာပြင်ပြပြီးအောင်ပြောတာဒါဆိုရင်သန္တရာ၄ဆိုတာပါဠိလေးခန္ဓာလေးပါဗျာကျန်တော်လို့တဲ့သင်္ခေတရရဲ့ခန္ဓာသည်ဘဝကောင်းများသောဘဝကောင်းများသောပါလေခန္ဓာခန္ဓာရေမဆုံးခြင်းအတွင်အခုလိုခန္ဓာကပြီးတဲ့ဆင်းရဲဆိုတာမင်းတို့ဒီဘဝအတိခန္ဓာရတော့ကြုံနေရတာပါပဲဟုတ်လားမဟုတ်လားဆင်းရဲကမကြည့်လို့ကြုံတာခန္ဓာကြုံတာအေးဒါကြောင့်လိုက်ဆိုခန္ဓာရေမှာခန္ဓာရေမှာလိုက်လို့ရှာဝိဒါဒုက္ခပင်ဝိဒါဒုက္ခပင်ဟုတ်ခန္ဓာရေမှာလိုက်လို့ရှာဝိဒါဒုက္ခပင်ခန္ဓာရေမှာလိုက်လို့ရှာဝိဒါဒုက္ခပင်ဒါကြောင့်
မင်းတို့ရတာတဲ့ခန္ဓာတဲ့ဘေဘဝဘေခန္ဓာပဲရပါစေခန္ဓာရင်းမှနိုင်လို့ဆိုင်အဲ့ဒီခန္ဓာအနစ်ဆုံးဒုက္ခဆိုတဲ့ဆင်းရဲတစ်ခုပဲရှိတာပါပဲဒါကြောင့်မင်းတို့အဲ့ဒီခန္ဓာကိုရှိလို့အခုခရီးနံပန်းပြီးတော့ဆင်းရဲတဲ့ဒုက္ခနဲ့ညုံရတာဒါကြောင့်ဖြစ်သားလို့အဲ့ဒီခန္ဓာမရှိမှဆင်းရဲလို့မှဖြစ်တဲ့အတွက်အဲ့ဒီခန္ဓာကိုတွေ့တာရမှနာဖယ်ခွာရမှာအဲဒါလေဒေါနီအနာပရိသတ်ရအခုခန္ဓာလေးလို့ထင်ရပေမဲ့ညောင်းနေလားမညောင်းနေလားညောင်းနေပါဗျာ။ဘာရှိလို့ညောင်းနေ?ညောင်းနေပါဗျာ။ခန္ဓာရှိလို့ညောင်းနေ။ဒီခန္ဓာကနောင်ဘဝရရင်လေဒီခန္ဓာကစိဉ္ဇပြမှလားချမ်းသာပြမှလား?စိဉ္ဇပြမှလား။အဲဒါဆိုရင်ခန္ဓာပရိသတ်ကြီးတစ်ပြေးတစ်ပြေးနဲ့သာသနာနဲ့တွေ့တဲ့အချိန်မှာတွေ့တာထားရမယ့်အရာကဖယ်ခွာရမယ့်အရာ။ဖယ်ခွာရမယ့်အရာ။ဩလိုက်သောခန္ဓာရေမှာခန္ဓာရေမှာလိုက်သောရှာလိုက်သောရှာတိနာဒုက္ခမေတိနာဒုက္ခမေဒုက္ခဖြစ်ရာဒုက္ခဖြစ်ရာအကြောင်းရှာတိနာလက်ချက်ပင်တိနာလက်ချက်ပင်ဟုတ်ဒုက္ခဖြစ်ရာအကြောင်းရှာတိနာလက်ချက်ပင်ဒုက္ခမိယာအကြောင်းရှာတဏ္ဍာလက်ချက်ပင်သိကြပြီလားသိပါပြီခိုင်းနိုင်နိုင်ရောက်တာပရိသတ်ကြီးဝိကြီးလေးအဖြစ်ရောစိတ်ကတော့ခံစားရင်ကျင်ရပေမဲ့ကိုယ်အင်္ဂါလူတွေအကုန်ပါမလာရင်လွမ်းနာကြတာကကိုယ်ဆိုလားမဆိုလားဆိုပါပြီအဲ့တော့ပရိသတ်ကြီးဘလောက်အဆင်ပြေကြီးတဲ့ဒီမှဒီရတာပြိတ္တရေကိုယ်အင်္ဂါလူအကုန်မပါနာရင်ဒေါနာကပိုဆိုးလာချမ်းသာလာပိုကောင်းလာဒေါနာကပိုဆိုးလာပါဗျာ။ဟောဒါဆိုရင်ပြိတ္တရေဒေါဘီဆိုတော့လည်းဘုလုတက်ချက်တယ်။တဏှာလက်ချက်ပါ။အဖေကြံကလေးအမေကြံကလေးအကိုကြံကလေးအပါကြံကလေးအကြောင်းကြံကလေးမိမကြံကလေးသားကြံကလေးသမီးကြံကလေးပြိတ္တရေတစ်ခုခုပေါ်မှာတဏှာကဘယ်လို့မှကတ်စရာမရှိတော့ပေါ်မြန်ပေါ်လင်းကတင်းကျော့လုံးလိုက်တော့ရင်ပရိသတ်ကြီးဘာလို့သိတတ်နေလဲ?တဏှာသိတတ်နေပါဗျာ။ဩဒါဆိုရင်တဏှာသိတတ်တော့အဲ့ဒီဘက်ကတဏှာကိုသိတတ်တာခင်ဗျဒီဘက်ကြတော့အဲ့ဒါဆိုပြန်ပါလားလို့ပြောလိုက်တော့ပရိသတ်ကြီးပြန်လိုက်။ပြန်လိုက်ပါဗျာ။ညမောင်းနေမောဘလုံးလို့ဆောင်းဘလုံးလုံးဒီမောင်မတနည်းလုံးလုံးဆောင်းလို့ရှင်ဆဲရောနာပရိသတ်ကြီးဒီဘက်ကတဏှာနဲ့ဘက်ကတဏှာနောက်ဆုံးပြန်လိုက်တော့ဘေဒနာနိုင်သွား။ပါလေသူကမိလေးမှရေးနေမှပေါ့ပြန်မလာအဲ့ဒါပဲပြိဿကြီးဘယ်သူမှလျက်ခံမကြနဲ့သိရဲ့နေတာဒီဘယ်သူလက်ချက်တဏှာလက်ချက်ပါဗျာတဏှာလက်ချက်ပဲဒကမာကြီးအခြေတန်းတော့အိမ်ကလူအိမ်ပြမရောက်ဘူးဆိုရင်နဲ့ဒကာကြီးတဲ့ဒကမာကြီးတွေညီနေလို့ရလားမရပါဘူးဗျာဘာဖြစ်လို့မရတာလဲဟုတ်တယ်ရှင်းပါမလားအာနာဒီမန်မဒီရောမင်းရဲ့လေနာမပြောနဲ့အဲ့ဒီပုံဘီခေါ်ခေါ်လိုက်ကျမကြီးအာမင်းမယိုရင်ကြီးပါဘာလဲဘီယောဘလို့ကညက်ပေါ်လေးရပြီးဗီဒီယိုလေးရပြီးတော့သူသွားခြင်းလေပေါ့တောင်းရစ်ပါလို့ပြန်မလာနေတာအာမောဘူးဒီရောနေတော့ဟောအတိတ်ဒီမှာခေါ်ထားတဲ့အဲ့တော့တော့ပြိဿကြီးဘလို့လဲချက်တယ်တနာလဲချက်ပါဘူးဟောအဲ့လိုတနာရောပါလားအမေလို့ဘယ်လိုဘယ်လိုအကြောင်းနေမနေလဲမင်းတို့လည်းပဲတရားဝဲလာတာအမှန်တည်းပြောကြည့်ဘုန်းကြီးကိုတရားနာနေတာလည်းပါတယ်မင်းတို့ကြည့်နေလို့ရှာတာလည်းမပေါ့မင်းတို့မမပြောတဲ့လူတွေညံချတာကြပါလိအဲ့တော့တဏှာရဲ့လက်ချက်ကမင်းနိုင်ဟောတဏှာရဲ့လက်ချက်နဲ့တွိတ်တိုက်တာနဲ့ဘယ်သူမှမဆင်းရဲတာချမ်းသာဆင်းရဲပါဘူးအခုတင်လာတဲ့ပရိသတ်ကြီးဘေတနာနဲ့ပဲရှင်ရှင်တဏ္ဏမှန်မြတ်ပြီးဒုအလုံးပြန်ပြည့်ရှာပြီးတခုခုအရာပေါ်မှာတွေ့တာလိုက်တာနဲ့အဲ့တွေ့တာတဲ့တဏ္ဏဉာဏ်ရဲ့ဒီကိုယ်စိတ်ကိုဆင်းရဲနေတာချမ်းသာမှုဆင်းရဲပါဗျာဆင်းရဲတယ်ဒါကြောင့်တဏ္ဏကိုသစ္စာနဲ့ပြောလိုက်တော့သမုဒိယသစ္စာဘာသစ္စာသမုဒိယသစ္စာတဏ္ဏဆိုတဲ့သမုဒိယသစ္စာရှိနေသမျှဒုက္ခသစ္စာဆိုတဲ့ဆင်းရဲဘုရားကျက်တော့ဘုမလာပဲနေပါလားတာမာတာမာပဲဒါဆိုရင်ဒုတိယနာပရိသတ်ဒုက္ခပြရာအကြောင်းရှာတဏှာလက်ချက်ပဲဆိုတော့ဒုက္ခဖြစ်စေတဲ့အရာပြီဆိုရင်အဲ့ဒီတဏှာကိုဒုပရိသတ်
ဖေခွာမာနာတွေ့တောင်းပါဖေခွာပါဗျာဘုရားဟောတဲ့တရားချင်းချင်းနဲ့မင်းတို့ဟောဒီဘဝခန္ဓာကြီးရအောင်မင်းတို့တဏှာတွေနဲ့တောင်းတခဲ့တဲ့အတွက်ခန္ဓာကြီးရတာတဲ့ဒီခန္ဓာကြီးရတဲ့အတွက်အခုမင်းတို့စည်းရင်းနေရတာတဲ့ဒါကြောင့်ခန္ဓာကိုနောက်ထပ်မလိုချင်တဲ့မတွေ့တာနဲ့တဏှာပြတ်ကြောင်းကိုမင်းတို့ရအောင်ရှာလို့မိတာသဘောပေါက်ပြီလားပါပါဘုရားဒါဆိုရင်လိုက်ဆိုတဏှာကုန်ရတဏှာကုန်ရအကြောင်းရှာမက္ခင်ရှင်းပြပွားဖို့ပင်မက္ခင်ရှင်းပြပွားဖို့ပင်တဏှာကုန်ရအကြောင်းရှာမက္ခင်ရှင်းပြပွားဖို့ပင်တဏှာကုန်ရအကြောင်းရှာမက္ခင်ရှင်းပြပွားဖို့ပင်ဟုတ်တဏှာကုန်ဖို့ဆိုရင်ဒီပရိသတ်စူတောင်းယုံနေရမရပါဘူးဗျာ။ဗျာဘုရားဒီမှာသုတာတဲ့ပတ်သက်ပြီးအကုန်လုံးကုန်တပည့်တော်ဗျာတပည့်တော်အဘေဘုံမှာရောက်ကြဘုံမှာမိန်းမဘုံမှာသားဘုံမှာတပည့်ဘုံမှာပစ္စည်းဘုံမှာတွေ့လာတဲ့တဏှာတွေကိုအရှင်မယားကိုလှူပါမယ်ဗျာ။တပည့်တော်ဒီအတဏှာတွေအကုန်လုံးယူပါဗျာ။ယူမလား။ယူပါဗျာ။အဲ့တဏှာတွေဟောဒီပတ်သက်ပြီးလဲလဲပါဗျာ။ကိုယ်အောင်ဆောင်ရောက်ပါဗျာ။ကုန်မလား။ကုန်ပါဗျာ။တဏှာကိုမြားရာကနေခြင်းနဲ့နေရာကပါခြင်းနဲ့ပါရာကကုန်ခြင်းနဲ့ဆိုရင်တော့တို့တရားနာပိသဗတ်ကိရှင်းပါကိုလက်တွေ့ဝိပဿနာရှုမှတ်ပွားများမှသာလေတဏှာများရာကနေနေရာကပါပါရာကကုန်တဲ့အဆင့်ကိုကြောင်းနေတဲ့အဲ့ဒါဆိုတော့ပိသရအဆင့်ကြီးနဲ့ရှာလို့လူဖြစ်မသွားဘူးဖြစ်ပါပါဘုရားနာကြရုံနဲ့ရာသေးလားမရပါဘူးဘုရားလက်တွေ့ဝိပဿနာပတ်လိုက်တော့အဲ့ဒီရှာကပိသရသောသောပြောလို့အတုံးတွေဝါမြုပ်တိလည်းကရက်တုံးလည်းကအရှတာမျိုးစုံနဲ့ခံစားလိုက်ရတယ်လို့မင်းနဲ့ယုံတဲ့ပေါ်ရပေါ်ရချုံဘုံဘုံအင်းဘုံနာဘုံချင်းဘုံတောင်းချင်းဘုံသိဖြစ်ပြသွားတဲ့အရာတွေတိုင်းကိုမရတာသဘောနဲ့သိသွားနိုင်တဲ့အတွက်ကြောင့်တို့တရားနာပရိသတ်ရှာလို့လူဖြစ်ဖို့ဆိုတာကဝိပဿနာအရှုအမှတ်ခီရောက်အောင်ပွားဖို့မလိုလားသဘောပါဗျာအဲဒီမထင်ရတဲ့ကိုမြတ်စွာဘုရားဒီတိုင်းဟောနေတယ်ဒါဆိုရင်တဏ္ဍာများရာကနေဖို့နေရာကပါဖို့ပါရာကပုံဖို့ဆိုရင်ဘောရရတဲ့ခန္ဓာသာယုံတဲ့တရားရဲ့အပေါ်မှာဝိပဿနာလို့ခေါ်တဲ့ကာယဝေဒနာစိတ်ဓမ္မတတိပဒံတရား၄ပါးနဲ့ရှုမှတ်ပွားများပါမှဝိပဿနာဉာဏ်ရရင်အပေ၄ပါးတကားပေါက်ပြိမ့်မယ်မဉ္ဇဉ်ဘုံဉာဏ်ရရင်ဒိဗ္ဗံတကားပေါက်ရောက်မယ်ဆိုတော့ဒုတိယနာပရိသတ်တဏှာကိုဖယ်ပွားဖို့မက္ခင်၈ပါးအကျင့်တရားရှိလားမရှိလားရှိပါဗျာနာယုံသိယုံလေးနဲ့ရမလားရပါပါဗျာဘာလို့ရမလဲကျင့်ရပါပါဗျာကျင့်ရမယ်ဒါဆိုရင်ဖြစ်မဆက်ခင်မက္ခင်၈ပါးလေးကိုနည်းနည်းလေးတော့ပြရအောင်ဒီဘက်ကမက္ခင်၄ပါးအရင်ပြောဖြစ်၄ပါးပြောဒီဘက်ကလူတွေကသူတို့အရင်မမေးတော့မှအပြန်ဝမ်းဆက်ပြန်ငါတို့ပြန်မေးလိုက်တာမှသိထုတ်တယ်မျက်စောင်းထိုးပြီးတယ်ပြောသမာဝါစာသမာကမ္မန္တသမာဓိဝသမာဝါယမတော်သေးတယ်ဘောဓာတ်ကံဘူဗီဒီယိုထဲမှာပေါ်လာသတိဟမ်ဟောနောက်ကတည်းကမင်းရဲ့ရုပ်ကိုကြည့်နေဓာတ်ကထောင်ထောင်ပြနေမှန်လေသူတို့ကြည့်ပြီးတော့ရုပ်ကိုသနာလေးမှာအဲဘုန်းကြီးရုပ်လေးချောပြီးမစွန်းတဲ့လက်ဆက်တော်နှလုံးသားကြောင့်မကျွေးခံရတာဘောဟုတ်လားတို့လေးကြည့်ပြီးဘုန်းကြီးကပြောနေမှာဟုတ်လားအဲ့တော့ပြောနေတာပြိဿရေရောချတယ်ကျန်တယ်မက္ကေရှင်ပါတယ်တမက္ကေရှင်ပါတယ်ရောချတယ်ထို့ဒီဘက်ကလိုက်ဆိုဒီဘက်ကခဏနေဦးသမာဓိဋ္ဌိသမာဓိဋ္ဌိသမာသင်္ကပ္ပသမာသင်္ကပ္ပသမာဝါစာသမာဝါစာသမာကမ္မန္တသမာကတ္တသုသမာအာဇီဝသမာအာဇီဝသမာဝါယာမသမာဝါယာမသမာသတိသမာသတိသမာသမာဓိသမာသမာဓိဟုတ်ဒီကတ္တသုသမာသတိသမာသမာဓိသုရမုသုသာဝေနယတ္တဟဲ့ဒီဘက်ကအားကြောင့်အလုံးစုံတိုင်းဒီဘက်ကပြောသမာဓိဋ္ဌိသမာသင်္ကပ္ပ
တမဝါစာတမဂမနတမအာဇီဝတမဝါယမတမတတိတမသမာတိအာရှင်းမတ်သားတပါးပါလေမင်းတော့ဘဝရဲ့တစ်ဖက်900ဘူတစ်ဖက်ဖောင်းတော့တယ်မင်းရံအေးပြိဿအဲ့ဒါလေးတော့သိထားဖို့မလိုဘူးလားဟုတ်ပါရဲ့ခင်ဗျာတို့ရင်အဲ့ဒီမှာမြတ်စွာဘုရားကခေါ်လိုက်တာပြိဿနောက်တစ်ပိုင်းညာသေးတယ်လိုက်ဆိုတဏ္ဍာကုန်ယာတဏ္ဍာကုန်ယာအကြောင်းရှာအကြောင်းရှာမက္ခင်ရှင်းပြွားဖို့ပင်မက္ခင်ရှင်းပြွားဖို့ပင်မက္ခင်ရှင်းပြမက္ခင်ရှင်းပြတန်ဆုံးဟာတန်ဆုံးဟာနိရောဓသစ္စာဆိုင်ခြင်းပင်နိရောဓသစ္စာဆိုင်ခြင်းပင်ဩမက္ခင်ရှင်းပါအကျင့်တရားနဲ့ယုတ်မြန်တန်တရားကိုရှုပ်ပတ်ပွားများနိုင်လို့သောတာပတိမဉ္ဇဉ်ဘုညာသကရာဂามိမဉ္ဇဉ်ဘုညာအနာဂามိမဉ္ဇဉ်ဘုညာအရဟတမဉ္ဇဉ်ဘုညာရပြီဆိုရင်အဲ့ဒီလမ်းဆုံးလိုက်တာ ਨੇ ဒီရောဒသစ္စာလို့ခေါ်တယ်ညာဘက်ကစပါပွားလိုက်တော့ဘက်ကသစ္စာဒီရောဒသစ္စာဆိုင်သွားလာကြတော့ဒုပိဒံနိဗ္ဗာန်ချမ်းသာရတယ်လို့ခေါ်တယ်ဟုတ်ကောနိဗ္ဗာန်ချမ်းသာရတယ်လို့ခေါ်ပါတယ်အဲ့ဒါကိုမြတ်စွာဘုရားကသင်သားလို့မင်းတို့ဒီခန္ဓာရရဲ့အတွက်ဒုက္ခဆိုတဲ့ဆင်းရဲနဲ့ကြုံပြရတာအဲ့ဒီခန္ဓာရဝဲအတွက်မင်းတို့သမုဒယသစ္စာတဏှာရှိခဲ့တဲ့ဒီဘဝခန္ဓာကြီးရလာတာဟောဒီဘဝခန္ဓာကြီးဝတွင်တာတော့မနေပါနဲ့ရလိုက်တဲ့ခန္ဓာ၅ပါးယုံနာတရားရဲ့အပေါ်မှာမဂ္ဂင်၈ပါးအကျင့်တရားနဲ့မဟာသတိပဋ္ဌာန်တရား၄ပါးရှုမှတ်ပွားများနိုင်တဲ့အခါမှာဖြင့်ပဉ္စဉ္စလေးစေဘုံဉ္စလေးစေရရင်ဒီရောဒသစ္စာဆိုင်ပါလိမ့်မယ်ဒီရောဒသစ္စာဆိုင်ရင်နိဗ္ဗာန်ချမ်းသာရပါမယ်လို့ဘဂဝါဘုရားကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်တဝဇာကရုဏာရှိသောမေတ္တာအားဖြင့်မိကြတော်မူလိုက်ပါပြီသတိပေးတဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကခန္ဓာပေါ်မှာတဏှာကိုဖယ်ခွာဖို့အစစ်တင်ခန္ဓာဒုက္ခသစ္စာသမုဒယသစ္စာတဏှာပင်မင်းပာယတာနဲ့ပင်မင်းဗက္ခင်7ပါးအာတတိပဒံတရားနဲ့ပင်မင်းပင်တို့ဗဉ္ဇဉ်၄စိတ်ဘုံဉ္ဇဉ်၄စိတ်ကြတော့ဒီရောဒသစ္စာဆိုင်မင်းဒီရောဒသစ္စာသိနိဗ္ဗာန်ချမ်းသာရပြီတို့ခေါ်လိုက်တာသောသောရုံကလည်းအနာဂံအစ်စ်ရောက်နေတဲ့မထေမြတ်ကြီးလည်းဟာလေနာရင်ပတ်ပတ်ရင်းနဲ့နာလိုက်တာပြိဿယေအဲ့ဒီမထေမြတ်ကြီးအာလုံးဒီလည်းပဲတရားနာကြတဲ့အဆုံးမှာအရဟတမဉ္ဇဘုံညာရတော့ကိလေသာခတ်သိအကုန်ကြီးတဲ့ယဟန္တာမထေမြတ်ကြီးလည်းဖြစ်တော်မူသွားပါပြီပြိဿယေအစ်စ်ကြီးနဲ့ရှာလို့လူဖြစ်မသွားဘူးဖြစ်သွားပါရဲ့ခင်ဗျာ။ဘာဖြစ်သွားကြပြီလဲ။ရှာလို့ဖြစ်သွားပါရဲ့ခင်ဗျာ။အချာကြီးနာခဏ။ခဏလေးပါခင်ဗျာ။ရသော်ဘုရားနဲ့ခန္ဓာကိုယ်ကြီးတိုင်းတည်းမှာခဏလေးတွေ့ပြီးတော့ဒီတရားလေးကိုခဏလေးနာလိုက်တာ။ဘုသောခဏလေးတွေ့ခဏလေးနာရတယ်ဆိုတော့လည်းဘုရားရှင်ကိုတန်ဖိုးထားတဲ့စိတ်၊ဒီစားလေးစိတ်၊ညိုတဲ့စိတ်နဲ့လက်တွေ့ကျင့်သုံးပတ်လိုက်တာပြိဿယအခုတော့အစင်အမြင့်ဆုံးဘဝကြောင်းသွားတော်ပါပါခင်ဗျာ။တော်သွားပြီ။ဒါဆိုဒုတိယနာပိဿံအပြာပြော့ပြန်ပြော့ဘယ်လိုလူဖြစ်ပြန်။ရှာလူဖြစ်ရမှာခင်ဗျာ။အေးအဲ့ဒီမှာဒါပြီးဒုပရိဒိုင်းအလုံးနဲ့ဆက်လို့။ရသော်ဘုရားအဲ့ဒီမှာညာတော်ကြီးကြီးအောင်ဖြစ်သားလေး။ပြန်ပါလိုက်တာဟုတ်တယ်ဘော။ဘိုးလေးကြီးမှသူတို့ကလက်တော်ကြီးကြီးဖြတ်။ဘိုးလေးကလည်းအောက်ကခေါ်တော့ခြေတော်ကြီးကပုတ်ရ။အဘောကလည်းရေကြီးထန်းတယ်လို့လား။ဒီသားသားရဲ့နောင်မအစေအနာချမ်းသာရအောင်ရှင်ရှင်ဘုရားရေဟာဘယ်လိုများတန်ခါချမ်းသာဖို့စောင့်ရှောက်ခဲ့တဲ့လေအဲဒီမှာမြတ်စွာဘုရားကဒီသားသားအပန်း30ကိုရှင်ရှင်ပြီးတော့မှရှင်ဘုရားရေတန်ခါချမ်းသာအောင်ဘယ်လိုစောင့်ရှောက်ခဲ့တဲ့လေဆိုတာရှင်ညာတော်နဲ့ပြန်ကြည့်တဲ့အခါဟောငါဘုရားကတန်ခါတွေကိုကထိန်ခင်းဝင်ပေးလိုက်ရင်တန်ဃာရီယကတိအန်ဒီတင်အဖြစ်နဲ့ဟောဒီလိုတထက်သင်္ကန်းကြီးလေးတဲ့သင်္ကန်းကြီးကိုမယူဘဲနဲ့သွားတာရင်စရည်အဖြစ်၅မျိုးကလုပ်ခင်းလိမ့်မယ်။ဒါကြောင့်
ဒါပေမဲ့ဟောဒီသံဃာတွေကိုအကြောင်းပြုပြီးတော့ကတိခင်ခွင့်ပြီးတော့မင်းရသော်ဗျာအဲ့ဒီမှာဒီယန္တာအပါ၃၀ကိုအာယုံပြုပြီးတော့မှာရသော်ဗျာကဒီကနေ့ဒုပရိသတ်လူနဲ့ကတိဆိုတဲ့အလူကိုခွင့်ပြုခဲ့တာဖြစ်ပါလေ။ဘုံဘာကြောင့်ဟောတာသဘောပေါက်ပြီလား။ပါပါရှင်။ဒီခင်ဗျားတို့လူခဲတဲ့ကတိရဲ့စဖြစ်ပေါ်လာတာဒီအခုဟောတဲ့ဒေသနာရဲ့အဆုံး ကတိကိုခွင့်ပြုခဲ့တာဖြစ်ပါလေ။သိပြီလား။သိပါပြီဗျာ။ဒါဆိုရင်ကတိဆိုတဲ့သကလုံးကိုကသံသာတိချမ်းသာစေဖို့ခွင့်ပြုခဲ့တာနာဆင်းရဲစေဖို့ခွင့်ပြုခဲ့တာ။ချမ်းသာစေဖို့ခွင့်ပြုခဲ့တာ။သံသာစေဖို့ခွင့်ပြုခဲ့တာ။ဟုတ်လား။အဲ့တော့ကတိဆိုတာကအယက်စကားသာပါဠိစကား။ပါဠိစကား။ကတိနာ ပါဠိလိုကတိနာနေမှာနားငယ်ဖို့အသက်တင်လိုက်တော့မဖြစ်ပါဘူး။ကတိနေ။ကတိကိုပါဠိလိုပြောရင်ကတိနာကတိနာကိုမြန်မာပြန်ရေးမြန်ခိုင်ခန့်တယ်လို့သိပေကြ။ဟုတ်တယ်လေ။ရေးမြန်တယ်ခိုင်ခန့်တယ်လို့သိပေကြ။ရေးမြန်တယ်ခိုင်ခန့်တယ်။ပါဠိရေးမြန်ခိုင်ခန့်တာလေ။ရသော်ဘုရားကတိခင်းွင့်ပေးလိုက်တဲ့အတွက်ဒီသံဃာတွေကဝီနည်းတော်တဲ့အကြီးကတိသင်္ကန်းရ ญาติโลกกฐินขึ้นได้อยู่สิตรุมาวินีอภิ5မျိုးลุกขึ้นได้ชั้นต่างกันมาดิอาภิ5မျိုးวินีอภิ5မျိုးครับถ้าอย่างตินน้ํามากฐินโดยนั้นกฐินเตียนสู่ราจะတော့โดดกะธรรมะเนี่ยสู่ยาดากฐินขึ้นราจะတော့ตันนาก็ขึ้นอะไรเป็นย้อนนี่ล่ะไม่ใช่ တော့ဘုရားကကတိခင်းနေခင်းနေမပြောဘူးပြောပါတယ်ဘုရားဘုရားခင်းနေမှန်ပါဗျာအမှန်တရားကြီးခင်ဗျားတို့ဘုရားခင်းနေကြတယ်ဒုက္ခတိသောဖြစ်မလို့မှန်ပါတယ်လွတ်တော်ပြည့်တဲ့ကတိယတရားနဲ့ခင်းလို့ရမှန်ပါဗျာသံဃာကလည်းဒီသင်္ကန်းကိုကတိခင်းွင့်ရမောရန်အတွက်အမိအဖေးစီတော်မှမတောင်းပါဘူးဘောပါ့မှန်ပါဗျာဘောပေါ်ကကြာလာတဲ့ဂျီလိုပဲလူကပဲဒီသင်္ကန်းကိုယူလာခြင်းဗျာ ကတိခင်းရတဲ့ကတိမြာရက်တင်ကဖြစ်တပီတော့လူနာပါတယ်လို့နာသူမနာမြေကတိသင်္ကန်းဖြစ်တယ်အဲ့ဒီသင်္ကန်းကိုရမှာသံဃာကသိနေမှာဝီနည်းတော်တဲ့ကတိခင်းတယ်အဲ့ဒါကြောင့်ကတိခင်းတာဒီဆရာတကာညီညွတ်မှကတိခင်းလို့ရတယ်ဘောပေါ့လားမှန်ပါဗျာတော့ကတိခင်းလို့ရတယ်အဲ့ကတိခင်းပြီးပြီဆိုရင်တော့တို့တရားနာပရိသတ်ကိုသွားပြောသလိုပဲ ဒီသံဃာတော်အရှင်မြတ်ကြီးကတိရဲ့အကျိုးအာနိသင်အဖြစ်အမျိုးကသွားသွားနေဘာသာမျိုးတော့တော်တော်အရှင်မြတ်ကတိရဲ့အကျိုးအာနိသင်အဖြစ်အမျိုးကတော့ဒုပရိသတ်တဏှာကြီးတော်ကျော်သွားပြီဟောရအောင်ပါလားဟောပါဗျာဟမ်ဟောပါဗျာဟောကနေတော့ဟောပါဗျာအမျိုးကြီးနေအမျိုးကြီးနေများလားမနေဘူးတို့အမေသာတရားနာနေခင်ဗျားတို့ဟောခိုင်းမယ်လို့ထင်လား အလုပ်တွေကမလည်းသူသားမောနေတယ်သူကလည်းမောနေပြီသူတို့လည်းသောတာပန်ဖြစ်မှာပေါ့ခန္တီတဲ့အမေရဲ့အိမ်ကြီးမောနေတော့ဉာဏ်ဉာဏ်နဲ့မြို့လည်းတရားသွားတယ်အရှင်သေဘုရောဟောလို့လည်းသူတို့လည်းသောတာပန်ဖြစ်မှာမဟုတ်ဘူးလေဘုရောလည်းမောနေမယ်ဆိုတော့ဟောတယ်သူတို့ဟောဉာဏ်နဲ့အခုလည်းသောတာပန်ဖြစ်မှာတော့ပြောအလုံးလိုက်ဆုံးမပံမကြာမပံမကြာယူမသွားပင် ตาไหนทาไหนตาไหนทาไหนโพธาไปโพธาไปอาศัยกฐินอยู่อาศัยกฐินอยู่อมุสุรุณจุโตมปันมัญญะมปันมัญญะอยู่มาตวาเปอยู่มาตวาเปตาไหนทาไหนตาไหนทาไหนโพธาไปโพธาไปอาศัยกฐินอยู่อาศัยกฐินอยู่เอกฐินเนี่ยอลุขันยัสิเตโพรมา ကတိခင်းွင့်ရသွားပြီဆိုလိုက်တာလေကတိခင်းပြီတော့ကတိအမှုမောဒနာလို့ခေါ်တဲ့သံဃာကြီးအလုံးပါဒုတာဒုနဲ့ခေါ်လိုက်ပြီဆိုတာနဲ့အဲ့ဒီကိုတော့ရသော်ဘုရားဟောတာတဲ့ဝီနီအဘအပြည့်၅မျိုးကနေလုတ်ကင်းသွားတယ်။ဘယ်လိုမျိုးကနေလုတ်ကင်းသွားလဲ။၅မျိုးပါဘုရား။ရသော်ဘုရားဟောတာတဲ့ဝီနီအပြည့်၅မျိုးကတော့စัจ္ကြမင်းဘယ်လူမင်းနာမည်မပြောနဲ့စัจ္ကြမင်းတော်မှာ
အဲ့အဘသံဃာကြီးများတယ်ကြောက်ပါလို့စီလို့ပြောလို့မရဘယ်သူမှတိုးလို့ရှော့လို့မရဘူးတော်တော်ကတိအလူရှင်တွေကတိကိုဝီကြီးတော်နဲ့ညီတဲ့သင်္ကန်းသာတိုးလို့ကတိခင်းလိုက်အဲ့ဒီသံဃာတော်ပြတ်ပြီကတိခင်းပြီးလိုက်တာနဲ့အဲ့ဒီအဘနာမျိုးကနေဟောတော်ကိုတုံ့ပြန်ပါခေတ္တသံဃာကအကျိုးမများဘူး ดูเรียนเนี่ยดิสิงห์ดูไล่กันตางาเนี่ยวินิอติ5မျိုးออกมาเพชรไปอ่ะไม่ยอมนะครับครับนะบัณฑิตก็ตัปปัญญาเนี่ยอุปปะพระพุทธเจ้าเองพ้นยอมนี่มาเบยเบยก็บรรณบันตางาดิสุขก็จั่วไปอ่ะเป็ดหน้าน่ะสิเป็ดหน้าน่ะสิแล้วตางาตะบ้าตะบ้านี่พี่รอตัดนี่เนี่ยนอกเองก็ลาเป็ดเลยส่วนเองชื่อไผ่ตาเนี่ยเองก็ตางาลักษณะเนี่ยตางา ပါကြောင့်မကြမင်းနဲ့ဖက်ပပံမင်းနဲ့အဲ့ဒါပြီးတော့ဟိုဘက်အင်္ဂါဆုံးပြန်ထားလို့ဗျာတပီတော့ကြွလိုက်ပါမို့မင်းလို့ဖက်ပပံကြမင်းနဲ့တွိုင်းအဘသင်းအဲ့အဲ့အဘသင်းတွေ့တာမသိဘူးသိတယ်ပါဘာသူတို့သွားလိုက်ပဲမတို့လည်းဒီဘက်ကြီးကြွလိုက်တာမို့လူသဘောကဖြစ်နိုင်တယ်မဖြစ်နိုင်ဘူးအေးအဘသင်းတွေတို့တော့ကတိခင်းလိုက်တယ်ဆိုတော့အဲ့ဒီကြောင့်သံဃာတွေဟာရှင်းပြတဲ့ပြည့်တဲ့
ومي بانيا توني أبا أبيكاني لوكين باري أنت زاوون لابي جو تيكاني تباون لابي تي آلا أنا لا آلا أبيكاني ما بي دواني لطواني نبني كاكي شوبة دوامي فلا فضوان جولي فمونو أبي جواني ဒီငန်းတစ်ထဲအောက်ကငန်းတစ်ထဲသောသောသနာနေလို့ဝင်ဒီဘခိုးဘောမှာတစ်ချက်ချုပ်ထားတဲ့သင်္ကန်းကြီးပါယူသွားရတယ်အဲ့ဒီသုံးတယ်လေမသွားရင်အဘတ်တယ်အခုဒီကတော်လေးဒီသုံးတယ်လေယူလာလိုက်တယ်ဆင်းရဲလားမဆင်းရဲလားဆင်းရဲပါရဲ့အဲ့ဒါကိုမြတ်စွာဘုရားချမ်းသာစီခြင်းတို့အေးတယ်ကလေးခင်းလိုက်တဲ့အတွက်ကလေးအာလိနေနေတယ်အဲ့ဒီကတော်လေးတဲ့သင်္ကန်းသုံးတယ်လို့ယူသွားရင်လည်းသွားလို့ရတယ် ပယူဝဲနဲ့ထားခြင်းနဲ့ထားခွင့်ရတယ်ဆိုပြီးတော့အပြစ်ကနေဘောင်းလာပြီးအခိတုံးပြင်းပြီးသိတယ်ဆက်သာသွားတာဆင်းတော့ဆက်သာပါဘူးဂျူမသွားမင်းဆိုတာအဲ့ဒါကိုပြောတယ်နံပါတ်3ကစားနိုင်ပြောစားနိုင်နံပါတ်3ကစားနိုင်ဆိုတာတို့ရဟန်းတွေဆိုတာသွားကပ်ပြီးပဒါတော်ပဒါတော် ရှင်မယားရှင်မယားနဲ့တက်ပါသံဃာဘဏ္ဍပါသုံးပါးလေးပါးငါးပါးတပည့်တော်တို့အေယုံမနက်ပါသုက္ကကြွပါဗျာသမုံမင်းကြွပါဗျာလို့ပြီးရင်ကြွတော့ပြီအဲ့တော့ဘုံပဲနဲ့ဒုပရိသတ်ကဘုန်းကြီးနေတဲ့ယင်းကြီးနေတဲ့အခါပဲပြည့်ပြည့်မပြောတတ်လို့ပဲပြည့်ပြည့်ပြိဿာကြီးရှင်မယားတို့ဘယ်ရောက်နေရလဲအဲဒီဘုန်းနဲ့အာကြွပါရင်ရောက်မနက်ပါဒီပါသံဃာတမနာဘုရုံတို့ဘုန်းတော်ရှင်ရယ်တို့ရမယ်လေ အကျိုးကြီးကြီးအဲ့လိုပြောတာမကြည့်ဘူးလားမကြည့်ပါဘူးအာဘုံကမနက်မှမားကြိုင်နာကဲဆွဲကြမင်းအဲ့လိုပြောတာမကြည့်ဘူးလားကြည့်ပါဘူးတော့ကျန်လူလူစားလဲပါနားလဲပါခွဲလဲပါဘယ်လိုပဲပြင့်ပြင့်ဘုံဘုံတော့ဘုန်းကြီးဆိုတာကြွရင်အဘကသင်းပြီပဒါတော့တော့ဘုန်းကြီးနေသုံးမင်းနဲ့ကတိကျတတိထားအဲ့ဘုန်းကြီးကတိအာနိသိရရင်ရတ္တနာမရှိတော့ဟုတ်လားဘုံကမနက်မှမပြန်သေးဘူးမနက်မှညနေမှပြန် အဲ့ဘုံပြန်ခေါ်နေပါလိမ့်။ဟောဘဇုံတို့ခေါ်လိုက်တာ။ဘာစားကြမလဲ။ဘုံဘုံနိုင်မလား။ငါခေါ်လို့ရ။အဲ့ကြောင့်အာနိသေယပြုတ်ကလေးခင်းနေပြီလား။အဘုံအိမ်ပါလိမ့်။ဒီရောက်မှာရေကင်းတာကသိတော့ခေါ်ရင်တော့ဘဇုံတို့ရင်ရှင်းမယ်။ခွေရမယ်လား။စားမလား။ခေါ်လို့ရ။အဲ့ခေါ်မလား။ဟောခေါ်လို့ရတော့ခေါ်ကြတာ။ဟုတ်လား။ဘာပါလား။အဲ့ကြောင့်စားနိုင်တော့အဲ့လို လူလူခေါ်လူလူအဆုံးလုံးနဲ့ပြင့်တော်နေပြီတဲ့အဘကလုံကင်းသွားတယ်ပါဝင်ရမှာဘောပါလားအမပါလေအမပါလေးကထားနိုင်ဆိုတာအခုသင်္ကန်းနေကတ်နေပေါ့ဗျာကျွတ်တော့သင်္ကန်းနေရရင်အကတ်ခံပြီးအဲ့ဒီသင်္ကန်းကိုဘောဒီမှာတောင်းနေမှာဒီတောင်းနေမှာဘောလုံးဘောပဲနေနေအဝိုင်းလေးသုံးအဝိုင်းလေးရတယ်ရပ်ပါမင်းသူထိုးတယ်ပေါ့ဟောင်းဖြစ်သွားအောင်လုပ်လိုက်တာဒီသင်္ကန်းဟောင်းသွားပြီ အဲ့လိုလုပ်ပြီးမှသင်္ကန်းထားလို့ရအဲ့လိုမလုပ်ပဲနဲ့နောက်တစ်နေ့တရားကြော်သွားပြီဆိုရင်အဲ့ဒီသင်္ကန်းကျောင်းပေါ်မှာရှိနေရှိနေတဲ့အချိန်အကုန်လုံးအဘတ်တဲ့
ကျေပရိလေတွေ့ပါဘူးလားမှန်ပါဘူးဗျာတခါတလေဘုန်းတော်မြန်မာနိုင်ငံမှာတရားဟောရင်တချို့နေရာနဲ့တရားနဲ့နေကအဆုံးနေရာတော့ရတယ်ဘေးဘုန်းတော်တို့ပရိလေဘုန်းတော်တွေကကြီးတော်မကြီးကြီးကိုင်းတော်မကြီးကြီးဆော့နေလားဆိုမဆော့မြန်မာနာနဲ့ခါနေမောင်းတာအဲ့ဖားတိုင်သွားရဲတယ်ဘာဖြစ်လို့လဲတတိခင်းဝင်ရတယ်လို့အဲ့ဒါလို့မလုပ်နေမယ်ဖားခွင့်ရသွားတယ်အဲ့ဒီအပြစ်တွေကိုလွတ်အောင်မလုပ်ရပြီးလ
ဲ့သင်္ကန်းကိုတူတဲ့အတွက်ဒီကိုယ်တော်ကြီးကတိခင်းနေကတိခင်းတဲ့အတွက်ဒီအဖြစ်ကတုံ့ပြန်တာ။ဒါဒီအတူကအကျိုးကြီးလားမကြီးလား။ကြီးပါရဲ့။ဘုရားပိုင်နဲ့တတိသင်္ကန်းအလုခံတဲ့သောတန်ခိကဖြစ်နေပဲအလုခံရသလိုတန်ခါအားလုံးနဲ့ဆိုင်တယ်။အခါတခါမှာကြောင်းကြောင်းမှလာပြီးတော့တန်ခိကဖြစ်နေဒီသင်္ကန်းကိုတန်ခါအားလုံးကိုတူပါလေတန်ခိကပါဘုရားလို့တူခဲ့ရင်ပြိလိုက်တဏ္ဍာအာလုံးဆိုတဲ့တလောကလုံးကတဏ္ဍာကြီးပိုင်နေသို့တော်ဒီပင်ဒုတိယနာပြိလိုက်အဲ့ဒီကိုယ်တော်ကြီးကတိခင်းထားတဲ့ကြောင်းဆိုရင်တော့အဲ့ဒီအများပိုင်တဏ္ဍာပိုင်သင်္ကန်းကိုပုံပိုင်အဖြစ်နဲ့သုံးဆွဲခွင့်ရသွားသည်သုံးရင်အဘမတင်တော့ကဲဒါဆိုရင်ဒုပရိသတ်အပြစ်ငါမျိုးသိပါသွားသိသွားပါရဲ့ဒီအဲ့လိုဆိုရင်သဘောပေါက်တော့ဒီနဲ့အကျဉ်းနာရင်နောက်တဲ့ကတိတရားကြီးရှားတာအလုံးသဘောပေါက်ပြီလားတော့ဒီကနေ့အသေးကြောင့်ဒုတိယနာသေးတဲ့ရှားလုံးအစစ်မြင့်သွားတဲ့ရှားလုံးလူတွေထဲမှာယန္တာဖြစ်သွားတဲ့ပဋိပယကြီးအပါ30ပြည့်ရှင်းအကြောင်းပြုပြီးတော့ဟောဒီဒီကနေ့ဒုပရိသတ်တူတဲ့တထိန်ကိုမျက်တော်မြတ်ဖိတ်ပြုခဲ့တာဖြစ်တဲ့အတွက်ဒီကနေ့ဘယ်လိုလူလဲသယုခွဲဖို့ပေါ်ပြီးခဲ့ပါပြီပဋိပယကြီးတွေလည်းမဖြစ်သွားပြီလေယန္တာဖြစ်သွားပါပြီယန္တာဖြစ်သွားပြီတဲ့ပဋိပယကြီးတွေကယန္တာဖြစ်ပြီးတဲ့အချိန်ခန္ဓာကိုယ်တိုင်ကနေမြတ်စွာဘုရားကိုကြောက်ပြီးအရှင်ဘုရားတပည့်တော်တို့ဒီအရှင်ဘုရားကိုဖုံးပြော်ရလာရောက်ခြင်းဖြစ်ပါတယ်ဘုရားအရှင်ဘုရားရဲ့တရားဟောတာကြားရတဲ့အတွက်သန္တရာမခန္ဓာဘေတော့မှမရနိုင်တဲ့ယန္တာဘဝကိုလည်းရခဲ့ပါပြီဘုရားဒီတော့တပည့်တော်တို့မြို့ကြီးကြာကြီးမှမနေပါဘူးဘုရားတပည့်တော်တို့နေတိုင်းရတောကြောင်းကိုပဲပြန်မာတော့မင်းသောမြတ်စွာဘုရားကိုခတော့ကိုတော်ကြီးကပြိတ္တိအဲ့ဒီမှာအသာလေးဒါလကုဋေတိုက်ရှိပြီးရောက်ရောသင်္ကန်းလေးပြိတ္တိတစ်ချက်လေးပဲဖြတ်နေတာသာသပိန်ကျေမှာရသွားတော့ခါလေကောင်းပြန်ပြန်ကြွားပြီးတော့အပား30လုံးသူတို့ရဲ့နေထိုင်ရာတောအုပ်စီကိုကြွားသွားပြီကြွားတယ်ကိုတော်ကြီးကကြွားသွားတာဇေလုံးကျောင်းမှာကျန်တဲ့ကိုတော်ကြီးကသူတို့အပား30လုံးပေါ့ကြည့်ပြီးတော့ပါဇာအောင်လာနေအခုတော့ဘုရားရှင်ဒီတရားတော်တာတော့ဘာကြီးစမောင်းအခုချက်ချင်းအဖေရင်ရတဲ့ယန္တာကြီးဖြစ်သွားပြီအပြန်လိုက်တာပြန်လိုက်တာဘောပြိလိုက်ကိုဆိုရုံမပြောနိုင်ဘူးအလုံးပြန်လိုက်တာလို့ချီးမွမ်းပြောဆိုနေတဲ့မြတ်စွာဘုရားကကသာလုံးတဲ့ဘောဓမ္မပိစေဝေယုပန္တိတံပရိရူပတတိခေမန္တမဝိဇ္ဇာနာတိဇေဝသုပါရတံယထာဧကဝိပရိသမိဝါဖြစ်သောဖြစ်သမိတောဇေဝါရှာတိသုပါရတံဟိအယတကောဝိဇာနာရိယတာလိလိမြန်းမြန်းနဲ့သိလိုက်ပါပြီတကယ်တော့ပန်ဝိညာဉ်ပြေလိမာယံမြညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်ပန္ဒီတံအဘယရှင်ကဲ့သို့ပညာရှိသူတော်ကောင်းကိုဘုရားတမိတခဏလေးများသီကဘုဝေအတုနေတိုင်းဝိရပင်ญาญာတော်တဲ့ပင်ခိဗံလင်းလင်းမြန်းမြန်းဓမ္မသူတော်ကောင်းတို့ကျင့်သုံး၍ရအပ်တော်သူတော်ကောင်းတရားကိုသာသာသီကောင်းကောင်းဤသိနိုင်ခဲ့ပါပေ၏ဣတိနောဘဂဝါဘုရားသောတာကိဗျာရှင်ဘောတော်မြတ်ဤသည်အဝဇာကရုဏာရှင်သောမေတ္တာအပြင်ပြည့်ကြောမူလိုက်ပါပေသတည်သာဓုသာဓုသာဓုညသာဓုဖြင့်ရှားသည့်အရတောခဏလေးအတွင်မှာဝင်လင်းလင်းမြန်မြန်နဲ့သိလိုက်သလိုပါပင်ဤဟောဒီပတိဉ္စ30ဒီနဲ့ပင်ငါဘုရားရှင်ကိုယ်တော်ကြီးဆိုတဲ့သူတော်ကောင်းကြီးရဲ့တရားကိုခဏမိနာပင်နာရညတော်နေ
နာရေတရားကိုဘဝရဲမှာခန္ဓာရဲမှာလက်တွေ့ရှင်းနိုင်တဲ့အခါမှာခန္ဓာလေးအတွင်းမှာပဲကိလေသာခံသိအကုန်ငြိမ့်တဲ့ယဟန္တာအဆင့်ကိုရောက်တော်မူသွားခဲ့ကြပါပြီ။သင်တို့လည်းပဲတဲ့။ဟောဒီမထေမြတ်ကြီးလေလိုပဲရောမလူလူအဖြစ်ကားဒီအမြဲတမ်းလုတ်ကင်းအောင်ကြိုးစားကြ၍ရှားလူလူဖြစ်အောင်ကြိုးစားကြပါရဲ့လို့ဘဂဝါဘုရားကျောင်းသားတခင်ဘုရားရှင်ကိုတော်ပြန်ဤသည်ဘဝဇာကရဏရှိသောမေတ္တာအဖြင့်မိကြတော်မူလိုက်ပါပေသတည်းသာဓုသာဓုသာဓုဧလိယသောဘုရား၏အဲ့ဒီတရားကိုနာကြားလိုက်တဲ့အခါအဲ့ဒီဇေတဝန်ကျောင်းသားယဟန်ပရိသတ်တော်တော်များများလေးပင်ပဉ္စဉ္စလေးစဉ်ပဉ္စဉ္စလေးစဉ်ရတဲ့ယဟန္တာပတိယကြီးဖြစ်သွားပါလေ။ဒါဆိုရင်တရားအားလုံးပြည့်စုံလားမပြည့်စုံလား။ပြည့်စုံပါရဲ့။ဒုပရိသတ်ကိုဘုံဘုံပါရှင်နာကတော့ယဟန္တာရိသောတာပန်တက္ကရာကအနာဂါမီအတ္တခံမိမိဘဝမှာအတိပံမှအကျင့်ပံမှဖြစ်တဲ့အတွက်အကျင့်ပံဖို့ရန်အတွက်အတိပံရဖို့ရန်တရားရှိသူတော်ကောင်းကြီးရဲ့တရားကိုဉာဏ်ဉာဏ်ပန်းပန်းသာကြပါဟုတ်ပြီလားသာသနာမတိညာတိလည်းပြိတိုင်ဉာဏ်ကြွကြပါပြီမေကိုဉာဏ်ကြွသွားဉာဏ်သာမတိညာတိလည်းတောကိုဉာဏ်ကြွသွားပါပြီဟောဒီကိုယ်တော်လည်းတရားဆုံးပြီးဖြစ်တဲ့အတွက်ကြောင့်ကိုတဲကိုရာကိုပြန်ပါတော့မင်းဒုပရိသတ်နဲ့ဉာဏ်နိုင်ပါပြီအာလုံးကျောင်းသားလူလူအဖြစ်ကအမြဲတမ်းလုတ်ကင်း၍အစင့်မြင့်နဲ့ရှာလူလူပုံကိုမြန်ဘုရားမသွေဖြစ်ကြပါစေကုန်သတည်သာဓုသာဓုသာဓုပါဗျာဒီတိတံဘုဒ္ဓသဗ္ဗေနဂုဏေတဝါဓမ္မတိသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါပထာသာနောတရားသာလာကြပါလေမြတ်ဂရမပေါင်းသူတော်ကောင်းတို့ဒုံမီသင်သူတော်ကောင်းအပေါင်းတို့သည်ဘုဒ္ဓဗုဒ္ဓေနတဏ္ဍသီလသမာဓိဉာဏ်နှင့်ဆက်ရှင်သောဘုဒ္ဓဗျာရာကိုပြီးဆောင်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသီတံတဆင့်ခံသောဟောကြားအပ်သောအိမန္တမဒေသနာရောမလုံလုံအဖြစ်ကအမြဲတမ်းဝေးကွာဖို့ရန်တရားအစဉ်မြင့်နဲ့ရှာလုံလုံဖြစ်ဖို့ရန်တတိပိလိုက်တဲ့ဣန္ဒိယဒိလနာတော်မြတ်ကိုဘုဒ္ဓေတောသာသောသောယုတိနာကြာရသောဒီရိဖြစ်၍အဘိနန္ဒနာစေတေနာလုံးနစ်တံရှင်လံဝံမြောင်းဝံသာပိဋိတာကြကုန်ယံအဘိနန္ဒနာစေတေနာဟောဤကိုယ်တော်ဘုမယောကိရေလံအရုဟောဒီတရားမှာအကြာကြီးထိုင်တော့မရတာလည်းသူသိတယ်ဘုကြွလာတဲ့အချိန်ကစရင်လည်းပဲသူလည်းပဲတတ်တော့တယ်လားငါတို့လည်းမပင်မတဏှာကြီးစုံစုံလေးဟောပြီးပြန်ကြွရင်ရရင်သားနဲ့အမေလေးတို့ဝါလနာတိုင်းတဏှာကြီးခွဲကတော့ရောက်အောင်ပေါ်နိုင်သီလာပါသားရင်လို့တရားလေးတဏှာကြီးခွဲသွားတဲ့အတွက်ကြောင့်ရှိတဲ့ဖြင့်စိတ်ထဲမှာမကြည်မလင်းနဲ့ဘောမီစီမကိုယူဆရာတော်ဆိုရင်ငါနောက်ကြရင်တရားဝဲဆိုရင်အိမ်ချောင်းဆောင်ရင်ကောင်းမလားမတိညောင်းဆောင်ရင်ကောင်းမလားလို့ခန့်စိတ်လေးရဲ့တွေးကြီးနဲ့ညာတော်ပြန်မသွားလိုက်ပါနဲ့ပရိသတ်ကြီးဟောဒီဘုရားတဲ့ဒီပင်ပန်းညပင်ပန်းဖြစ်တဲ့အတွက်တဏှာလောင်ပြီးဟောပြီးတော့သိဖို့စဉ်းစားတာပါပဲမလေးကလောကလေဘောကစေလုံးကားပေါ်မှာရောက်ရုံပဲရှိပါသေးတယ်။ဟောကိုကြီးဖီးကကျုပ်ကိုကတ်ပြီးတော့ကြောက်ပါလေမြ။အရှင်ဘုရားတို့တို့ကတရားဟောတဏှာကြီးဝဲတဏှာကြီးတော့ဟောမင်းဟောတောင်းပန်နေပါလေတို့လာလျှောက်တဲ့အတွက်ကြောင့်ကျုပ်ကလည်းဘေဘက်လျံမန်းပတိက
ခဲ့လာတော့ရှိလာတာတဏှာကြီးခွေတော့ငါဟောလိုက်မယ်ဆိုပြီးဟောရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်တရားရှင်ရဲ့ထေလုံးမြတ်ဆောင်တို့ရင်ဒီတကားကိုတစ်ဖက်ပဲတို့ပြီးတော့နောက်တစ်လုံးဟောတန်းထိုးရပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ရလိုက်တဲ့တရားလေးအပေါ်မှာကြည်လက်နဲ့ကြည်လင်းလင်းဝမ်းမြောက်ဝမ်းသာသာပိဋိတာရကုန်လေသာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်လောင်းတို့မြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွတ်တော်ကံကိုသဒ္ဓါသုတိသုဝါလုံးရအားရကောင်းသောသူတို့ကျူးရင်လိုက်ကြလေကုန်ရသတိ